ဒီကနေ့ညခေါ်ကြမိတရား၏အမိမှာလူဖြစ်ကျိုးနတ်ပါစေစေတနာတော်ဖြစ်ပါတယ်ဘုန်းကြီးတို့တွေလူဘဝရထားကြအားလုံးလည်းကြားမှုကြတယ်မနုဿတ္တဘာဝထုံးလို့လူဘဝဆိုတာရခဲ့တယ်ရခဲ့တဲ့လူဘဝကိုခုရထားကြပြီဘာလို့ကြမလဲလူတွေကပြောကြတယ်စီဝါဥစ္စာလေးတိုးတက်လို့ကျမ်းမာလို့ခေတ်ချင်းတွေကောင်းလို့ပြောရှင်နေထိုင်ကြလို့ရှိရင်လူတွေကလူဖြစ်ကျိုးနှက်လိုက်တာလည်းပြောကြတယ်တကယ်လူဖြစ်ကျိုးနှက်တယ်ဆိုတာဘယ်လိုဟာမှလူဖြစ်ကျိုးနှက်တယ်လို့ပြောရမလဲလူဝါကြီးရခဲ့တယ်မနုဿတ္တဘာဝတုံးလို့ဘုရားဟောကြားထားတဲ့တရားတော်ကိုကြားနေရတဲ့မြန်မာလူမျိုးတိုင်းဟာလူဝါရခဲ့တယ်ဆိုတာကိုကြားဖို့နေတာဒီစကားနဲ့ပတ်သက်ပြီးတော့တချို့ကလည်းတန်တရားဝင်ကြတယ်ဘာဖြစ်လို့လဲဆိုတော့ဒီကနေ့ကမ္ဘာလူဦးရေကတိုးနေတာများနေတာတိုးနေတာများတော့လူဝါရခဲ့တယ်ဆိုတာဟုတ်ပါမလားလို့အတွေးချော်မိတတ်တယ်နော်ကမ္ဘာလူကြီးကဒီနေ့တန်ပေါင်း900ကျော်သွားပြီတက်တဲ့လူတွေကလည်းတွေ့တယ်ကမ္ဘာကြီးမှာကျွေးနိုင်တဲ့လူဦးရေဘယ်လောက်ပဲရှိတယ်တန်ပေါင်း900ကျော်သွားလို့တန်ပေါင်း1000လောက်ရောက်သွားရင်လူတွေကငတ်ကုန်လိမ့်မယ်လို့ဒီလိုတွေ့တဲ့လူတွေလည်းတွေ့တယ်တွေ့ပြီးတဲ့အခါကျတွေ့ရုံနဲ့မကဘူးတချို့နိုင်ငံတွေမှာဆိုလို့ရှိရင်သူတို့အင်္ဂလိပ်လိုတော့ family planning လို့ခေါ်တယ်သာသမီလျှော့ပြီးတော့ယူချတယ်တယောက်ပဲယူမယ်နှစ်ယောက်ပဲယူမယ်ဆိုအဲ့ဒီသဘောကဘာကိုပြောနေတာလဲဆိုကျန်တဲ့လူတွေလူကလာခွင့်မဖြစ်ဘူးလို့ပိတ်ထားတယ်မတူဘူးလားဆိုးလိုက်တာနော်လူကဆိုတာရခဲ့ပါလေဆိုလို့လာကျင်တဲ့လူတောင်ကမလာရအောင်စီမံကိန်းနဲ့ပိတ်ဆို့နေတာမျိုးဖြစ်နေဘူးလားလာကျင်တဲ့လူတွေလာပါစေလူကဆိုတာအလွန်ရခဲ့ပါတယ်ဘုရားမြတ်စွာကဟောတယ်လူကဆိုတာအလွန်ရခဲ့တယ်ဆိုတာမှန်တယ်ဘယ်တော့ပဲလူကြီးတိုးတိရစ္ဆာန်ဥယျာဉ်နဲ့နှိုင်းစာကြည့်မယ်ဆိုလို့ရှိရင်တိုင်းတာလို့မရတော့မကွာချဘူးလားကွာချတယ်ကိုယ့်အိမ်မှာရှိတဲ့တိရစ္ဆာန်ကလေးတွေနဲ့ဆိုပါတော့အကောင်သေးလေးတွေကြည့်မယ်ဆိုရင်ပွဲစိတ်တွင်းတစ်တွင်းမှာရှိတဲ့ပွဲစိတ်ဥယျာဉ်နဲ့လူဥယျာဉ်နဲ့နှိုင်းစာကြည့်မယ်ပွဲစိတ်တစ်တွင်းမှာရှိတဲ့ပွဲစိတ်အကောင်ဥယျာဉ်တွေဒါတစ်တွင်းနဲ့ပြောတာနော်ကမ္ဘာမှာရှိတဲ့လူဥယျာဉ်တွေမများပေဘူးလားအေးပညာရှိသူတော်ကောင်းတွေကတော့လူလောကမှာတတ္တဝါတွေကမ္ဘာလောကကြီးမှာရှိတဲ့တတ္တဝါတွေဟာဘယ်မှာအနေများတယ်လဲလို့ဆိုရင်အပယ်လေးပုံမှာအနေများကြတယ်လူဘဝလာတယ်ဆိုတာခဏလေးအလဲရောက်တယ်လို့ပဲနော်ခဏလေးလာဒါကြောင့်မလို့စัจ java အပါယတက္ကဂေဟတရိတာတဲ့ရှေ့ကစကားလုံးလေးတစ်ခုထည့်တယ်ပမတ္တသသနာမစัจ java အပါယတက္ကဂေဟတရိတာကုသိုလ်ကောင်းမှုမှာမိမ့်လျောင်းရောနေတဲ့ပုဂ္ဂိုလ်အဖို့အပယ်လေးပုံဟာကိုယ်အိမ်နဲ့အလားတူတူတယ်ကိုယ်အိမ်ဆိုတာဘယ်နေရာပဲသွားလဲပြန်ရင်ကိုယ်အိမ်ပြန်နေကြတာပဲဟုတ်လားမှန်ပါဗျာအေးမြတ်စွာဘုရားကထိုတုတ်တန်တွေမှာဟောထားတဲ့ထဲမှာလည်းရှိတယ်လူဘဝကသေသွားပြီးတော့လူပြန်ဖြစ်တဲ့လူအမတန်လဲပါတယ်တဲ့လူဘဝကသေပြီးတော့အထက်လက်ပြည့်တွေရောက်သွားတဲ့ပုဂ္ဂိုလ်လည်းအမတန်လဲပါတယ်တဲ့များတာကတော့လူဘဝကသေပြီးတော့အပယ်လေးပုံသွားတာကများတယ်တဲ့ကဲအပယ်လေးပုံဆိုတာတန်ပေါင်း1000ကျော်ရှိတဲ့လူတွေတတ်လို့စားတဲ့လူတွေအသာထားတနေ့တန်ပေါင်းမြောင်များစွာတတ်တော်တွေတတ်ပြီးတော့လူတွေအတွက်သေးနေကြရတယ်ဟုတ်ကဲ့အဲ့တော့တရိစ္ဆာန်ဥယျာဉ်တွေနဲ့ကြည့်မယ်ဆိုရင်တရိစ္ဆာန်အမျိုးအစားကလည်းမကြီးမတွက်နိုင်တော့များတယ်ပင်လယ်ထဲကရေတတော်ပဲကြည့်လိုက်အောင်အများကြီးတရိစ္ဆာန်တွေစားလူတွေကမွေးလို့ရှိရင်ကျွန်တော်ကဂျာနယ်တစ်ခုတည်းပါတယ်9ပြူးမွေးတာရှိ9ဘွားဒါအများဆုံးပဲဖြစ်တယ်နော်လူတွေမြင်ကြတဲ့ခွေးတွေတို့ဆိုလို့ရှိရင်မကဘူးတည်းပို့တယ်ငါးတွေဆိုကြည့်လိုက်မယ်ဆိုရင်ငါးကောင်ထဲမှာရှိတဲ့ငါးဥပေါင်းအောင်များစွာအဲ့တော့ဒါတွေနဲ့နှိုင်းယှဉ်ပြီးတော့ကြည့်လိုက်မယ်ဆိုရင်မနုဿတ္တဘာဝဒုံလဘောဆိုတာမဟုတ်ပေဘူးလားဟုတ်ပါလေနော်1000မှတယောက်လူဖြစ်ဖို့ခဲပါတယ်1000မှတယောက်လူဖြစ်ဖို့ခဲနေဒါတော့ခဲတဲ့လူကောင်လူဝါကြီးကိုကုသိုလ်ကောင်းမှုပြုပြီးတော့လာခြင်းလို့တော့မလာရဘူးဆိုလို့ရှိရင်တော့မကောင်းပါဘူးနော်အေးမလာရဘူးဆိုပြီးတော့တားနေကြတယ်အဲ့ဒါလိုအတားခံရတဲ့ပုဂ္ဂိုလ်တွေကလည်းအတိတ်ဘဝကပါဏာတိပတ္တကံကြီးထွားတဲ့ပုဂ္ဂိုလ်တွေပါဏာတိပတ္တကံလုပ်တဲ့ပုဂ္ဂိုလ်တွေလို့ဒီလိုယူဆနိုင်တယ်ဟုတ်ကဲ့လူဘဝလာခြင်းလို့ခေါင်းပြူလာတာတော့မလာနဲ့ဆိုပြီးတော့အတားခံရတယ်တချို့နိုင်ငံတွေမှာဆိုလို့ရှိရင်တရားဝင်ဥပဒေနဲ့ပဲအဘောရှင်လုပ်တယ်လို့ခေါ်ဥပဒေနဲ့ခွင့်ပြုတာဘောရှင်လုပ်တယ်ဆိုအေးလူလောကလူဦးရေတွေများတယ်ဆိုပြီးတော့လူတွေကိုဓာတ်စီးနေကြတဲ့လုပ်ရက်တစ်ခုကတော့မှားရတဲ့ပုံကဲဘုန်းကြီးတို့တွေကတော့ကံကောင်းလို့လူဘဝရောက်လာကြပြီလူဘဝရောက်ဖို့ဆိုတာအလွန်မတန်မှခင်းနေဆရာဝန်တယောက်ကပြောခဲ့တယ်ဒီကိုကျောင်းကဒေါက်တာဝါပေါ်လာရာဟုလာဆိုတဲ့ဆရာတော်ကြီးရေးတဲ့ Hot Buddha Talk ဆိုတဲ့စာအုပ်ရှိတယ်ဘုရားမြတ်ဗုဒ္ဓရဲ့ဒေသနာလို့မြန်မာလိုလည်းပြန်ထားတာရှိတယ်အဲ့ဒီ Hot Buddha Talk ထဲမှာလူသားတွေအကြောင်းမှရေးထားတာလူဘဝဟာအမှန်တရားရခဲ့တယ်ဆိုတာရေးထားတယ်
ဗမာမာလေးပြောကြတယ်ဓမ္မပြေကအတ္တစင်းလူပြေကအတ္တစင်းလူပြေကအတ္တစင်းထောင်ထားဓမ္မပြေကအတ္တစင်းချလိုက်အဲဒီအပေါ်ကချလိုက်တဲ့အဖျားနဲ့လူပြေကထောင်ထားတဲ့အဖျားနှစ်ခုထိကောင်းထိလိုက်ပဲလူပြေရောက်ဖို့ရအမတန်ခဲရတယ်လို့ခဲရတာတခုပြောပြခဲရတယ်ဆိုတာဖြစ်ကိုမဖြစ်နိုင်ဘူးလို့ဆိုနော်ရသော်ဘုရားပေးတဲ့ဥပမာတော့လူဘဝကောက်ရခဲ့တယ်ဆိုတာဘယ်ပုဂ္ဂိုလ်တွေအတွက်ပြောတာတော့လို့ဆိုအပေလေးပုံရောက်သွားပြီးတဲ့တတ္တဝါတွေအတွက်လူဘုံကိုပြန်ဥလဲဖို့ဆိုတာအလွန်ခက်တယ်တဲ့အဲ့ဒါကိုဗာနဲ့ဥပမာပေးထားတော့ဆိုလက်ကမ်းကြီးတစ်ကောင်ရဲ့ဥပမာလက်ကမ်းကြီးတစ်ကောင်ရဲ့ဥပမာလည်းပဲကြည့်လက်ကမ်းကြီးတစ်ကောင်ကပင်လယ်ထဲမှာကျက်စားတာအနှစ်တရာကြာမှပင်လယ်ရေမျက်နှာပြင်ပေါ်မှာခေါင်းကလေးပြူကြည့်ပြီးအသက်ရှူတယ်အနှစ်တရာလုံးလုံးပင်လယ်ရေမျက်နှာပေါ်မှာတက်မလာဘူးတဲ့ပင်လယ်ရေထဲမှာပဲရေထဲပိုင်းထဲမှာပဲသူကလှည့်လှည့်ကျက်စားပြီးတော့နေတဲ့လိတ်ကြီးအဲ့ဒီလိတ်ကြီးကမျက်စိနှစ်ခွင်းအလင်းမရလို့ကန်းနေတဲ့လိတ်ကိုလိတ်ကန်းနဲ့ဟောက်ကအဲ့ဒီပင်လယ်ပြင်ထဲမှာထံဖို့တုံးကြီးတစ်ခုကအပေါက်ကလေးတစ်ခုပဲပေါက်ပါတယ်အဲ့ဒီပင်လယ်ဆိုတာကအမြဲတမ်းလှုပ်ရှားတာငြိမ်းနေတာမဟုတ်ဘူးမရရလူတွေတော့ပင်လယ်မြင်ဘူးတဲ့လူအကုန်မြင်ဘူးချင်မှမြင်ဘူးမှာနော်ဟိုရန်ကုန်တို့အောက်ပိုင်းကလူတွေကတော့ပင်လယ်မြင်ဘူးတယ်ပင်လယ်ဆိုတာငြိမ်သက်နေတဲ့နေရာမဟုတ်အမြဲတမ်းလှုပ်ရှားလှိုင်းကအမြဲတမ်းတိုက်ပြီးတော့နေတဲ့နေရာအဲ့ဒီထံဖို့တုံးကြီးကပင်လယ်ထဲမှာမျောပြီးတော့မျောချင်ရမျောနေတဲ့ထံဖို့တုံးကြီးကအပေါက်တစ်ပေါက်ထဲပါတယ်လေကန်းကြီးကလည်းသွားချင်ရသွားအနှစ်တရာကြာတဲ့အခါပင်လယ်ကြီးနဲ့တော့တက်တာပြီးခေါင်းကလေးပြူလိုက်တယ်လေအဲ့ဒီပြူလိုက်တဲ့ခေါင်းလေးနဲ့ခုနကမျောချင်ရမျောပြီးတော့လှိုင်းပုတ်ရမျောနေတဲ့ထကုန်းတုံးကြီးရဲ့အပေါက်နဲ့သွားဆွတ်မိတယ်ဆိုတာဖြစ်ကောင်းဖြစ်နိုင်သေးတယ်ဖြစ်နိုင်ပါမလားဖြစ်နိုင်အဲ့ဒါကဖြစ်နိုင်သေးတယ်တဲ့အပေလေးပုံရောက်သွားတဲ့တတ္တဝါတယောက်လူကြီးပြန်ရောက်ဖို့ဆိုခင်းတယ်။ဘာကြောင့်လဲဆိုစဉ်းစားကြည့်ပါကိုမျက်စိအောက်မှာရှိတဲ့တိရစ္ဆာန်လေးတွေပဲကြည့်လူတွေနဲ့အလေးစားဆုံးဖြစ်တဲ့ကြောင်ကလေးတွေခွေးကလေးတွေကြည့်ပါနေ့စဉ်နဲ့ညသူတို့ဘာတွေတွေးနေကြလဲဘာတွေလုပ်နေကြလဲကြည့်နော်အစာဝရင်အိတ်မယ်အစာမဝရင်အစာရှာမယ်အစာရှာရင်တယောက်နဲ့တယောက်အနိုင်ချင်းမယ်ကြိုက်မယ်ရံဖြစ်မယ်ဟုတ်ကဲ့အစာဝရင်အိတ်မယ်ဒါပဲမဟုတ်လားပရိစိတ်တဲ့အချိန်ရှိရလားဘုရားရှိခိုးတဲ့အချိန်ရှိရလားမရှိဘူးကိုရှိတဲ့အစာလေးတောင်တစ်ကောင်နဲ့တစ်ကောင်မျှစားကြတာမဟုတ်ကိုယ်သက်တဲ့ရောက်လာမလားနဲ့ကြောင်လေးတွေဆိုအစာလေးတစ်ခုကြွက်ကလေးတစ်ကောင်ပါဆက်တဲ့ရောက်လာပြီဆိုရင်မဖီးနေတာဘယ်သူမှမလာနဲ့လိုက်တိုက်ခိုက်မှာပဲသူကဟုတ်ကဲ့အဲ့တော့သူတို့ရဲ့စိတ်တွေသဘောထားလေးတွေကြည့်လိုက်မယ်ဆိုလို့ရှိရင်အစာပေါ်မှာမမောနေတာကလောဘရထားတဲ့အစာကိုသူများနဲ့ဖြေရမလုံနိုင်ပဲနဲ့မန်ဖီတာကမစ္စရိယမန်ဖီပြီးတော့ဒေါသနဲ့ဟိနေတာကဒေါသဟုတ်ကဲ့မန်ဖီပြီးတော့ရန်လုံနေတာကဒေါသကျန်တဲ့အချိန်တွေမှာမောဟတဲ့ကဲစဉ်းစားကြည့်မောဟရဲ့လောဘရဲ့ဒေါသရဲ့ဒါတွေပဲလွှမ်းနေတာပဲသူတို့စိတ်ကုသိုလ်ပြုလို့တဲ့စိတ်ဆိုတာမျိုးမှာသူတို့မှာအလွန်ရှားတယ်နော်ဒါတိရစ္ဆာန်ပုံကိုမြင်ရတဲ့တိရစ္ဆာန်ဒါလူနဲ့အနိစ္စဆုံးခွေးလေးတွေကြောင်လေးတွေဆိုတာအနိစ္စဆုံးကြောလူနဲ့အလွန်ဝေးတဲ့အကောင်တွေဆိုလို့ရှိရင်တိရစ္ဆာန်ဆိုတာတွေကအညမညခါရိကဒုလခါရိကဘုဒ္ဓဂအနေနဲ့ Discovery Channel မှာရှိတဲ့ Safari ဆိုတဲ့အာဖရိကတောရိုင်းကတိရစ္ဆာန်တွေအကြောင်းရိုက်ထားတာကြည့်ကြည့်အလွန်တန်ဝေကရစရာကောင်းနော်အဲ့ဒီမှာမြတ်စွာဘုရားကတိရစ္ဆာန်ဘဝကိုစကားလုံးလေးနှလုံးနဲ့ဟောတာအညမညခါရိကတဲ့တကောင်တကောင်တတ်စားတဲ့ဘဝဒုဗလခါရိကအားနေတဲ့အကောင်ကိုအားကြီးတဲ့အကောင်ကတတ်စားနေတဲ့ဘဝဆိုတော့တကယ်ဟုတ်တာတကယ်ဟုတ်တယ်အဲ့လိုတတ္တဝါတွေဟာတစ်ကောင်တစ်ကောင်တတ်စားတဲ့အားရှိတဲ့ကောင်ကအားနေတဲ့ကောင်ကိုအနိုင်ကျင့်ပြီးတော့တတ်စားတယ်ဒီတိရစ္ဆာန်လေးတွေဆိုလို့ရှိရင်တမင်လေးတွေကျွဲလေးတွေကြားပါစချင်းစိတ်ပါစမှတို့အသက်ပြောက်သွားတယ်ဘုန်းကြီးတို့ဒီကလေးညနေတယ်မယ်စကိုင်းကနေမရယာလာတဲ့အခါမှာလမ်းမှာစိတ်နှကောင်ကိုကျိုးနဲ့တုပ်ပြီးတော့မော်တော်ဆိုင်ကယ်ပေါ်တင်သွားမြင်တယ်ကျက်တေးဆိုတာတော့မပြောနဲ့တော့ခဏခဏတွေ့တယ်တလန်းလုံးအဲ့ဒါကျက်ကိုနောက်ကနေစောက်ထိုးကျိုးနဲ့ချီပြီးစောက်ထိုးဆွဲပြီးတော့မော်တော်ဆိုင်ကယ်နဲ့စီးသွားတာတွေတွေ့လိုက်ကဲသူတို့ဘဝစဉ်းစားကြည့်စမ်းအဲ့တော့ဒါတိရစ္ဆာန်ဘဝရဲ့ဒုက္ခလေးတစ်ခုတည်းပဲအမှန်တန်ကြီးမားတယ်တဲ့တော်တော်ကြီးမားတယ်ဘဝအဲ့ဒီဘဝမှာရောက်နေတဲ့တိရစ္ဆာန်တွေကအဲ့လိုညှဉ်းပန်းခံနေရတဲ့အချိန်မှာဘယ်လောက်စိတ်ချင်းရဲပြီးတော့ဘယ်လောက်တောကတွေဒေါသတွေဖြစ်နေကြမလဲဆိုတာစဉ်းစားကြည့်သေတော့ဒီစိတ်နဲ့သေရမှာဆိုပြန်လာလို့ရပါမလားအေးဒီပုံရစကားပြောမယ်ဆိုရင်လောဘနဲ့သေရင်ပြိတ္တာဖြစ်တယ်ဒါလူတွေကိုပြောတာနော်လောဘလွှမ်းနေတဲ့အချိန်သေလို့ရှိရင်ပြိတ္တာဖြစ်တယ်ဒေါသလွှမ်းမိုးနေတဲ့အချိန်သေလို့ရှိရင်ငရဲကြတယ်မောဟတွေလွှမ်းမိုးနေတဲ့အချိန်သေလိုက်လို့ရှိရင်ဒိဋ္ဌိဖြစ်တယ်ဒါရေပုံရစကားကိုပြောတာပါနော်ဒီလောဘကတော့မောဟဆိုတဲ့ဒီတရားတွေလွှမ်းနေတဲ့အချိန်လေးမှာသေလိုက်လို့ရှိရင်ကောင်းတဲ့တိတော့ဘယ်နည်းမှမပြောင်းနိုင်ဘူးစိတ်ကမဲညစ်နေတဲ့အချိန်နော်အေးလူဘဝပဲပြန်ကြည့်လိုက်အောင်ဒီလိုတိရစ္ဆာန်ဘဝတွေနဲ့နှိုင်းယှဉ်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်လူဘဝကဆင်းရဲဒုက္ခတွေအများကြီးတက်တာလေးတယ်ပေါ့အဲ့တော့သူတို့ဘဝနဲ့နှိုင်းယှဉ်ရှိမယ်ဆိုလို့ရှိရင်လူဘဝဒီမနုဿတ္တဘာဝတော်လို့ပေါ့အလွန်ရခဲ့တဲ့ဘဝတစ်ခုဆိုတာကိုယ့်ဘဝလေးကိုတန်ဖိုးထပ်ဖို့လိုတယ်အကယ်၍ကာမဂုဏ်အာယုန်တွေပေါ်မှာပျော်လို့ပါလို့လောဘနဲ့အချိန်ကုန်မယ်ဒေါသနဲ့အချိန်ကုန်မယ်ဘာမှလုပ်တဲ့မလုပ်တဲ့ဆိုတာတွေမသိပဲနဲ့
တွေ့ကြအာယုန်နဲ့ပြောနေတဲ့မောဟနဲ့အချိန်ကုန်ပဲဆိုလို့ရှိရင်ခုနကတိရစ္ဆာန်ဘဝနဲ့ဘာမှသိပြီးကွာခြားမှာမဟုတ်တော့ဘူးနော်ဒါကြောင့်မို့လူဘဝရလာတဲ့အခါမှာလူချစ်ချိုးနတ်ပါစေတဲ့လူဘဝလူချစ်ချိုးနတ်ဖို့မှတ်တမ်းမှာအရေးကြီးကဲလူဘဝရလာလဲဆိုတာဘယ်ပုံရလာတော့ဘယ်ပုံရလာတာလို့ကြည့်လို့ရှိရင်လူဖြစ်ပုံလူဖြစ်နည်းကိုမြတ်စွာဘုရားကတာယုံပါဠိတော်မှာဟောထားတာရှိတယ်အိန္ဒကလို့အမည်ရတဲ့ဘလူကြီးကောင်ကနေပြီးတော့အတိတ်ဘဝကဝိညာဉ်ကလေးကဝင်စားပြီးလူဖြစ်လာတယ်ဆိုတဲ့အယူအဆတတ္တဝါဆိုတာဘယ်လိုဖြစ်လာတယ်လဲလူဆိုတာဘယ်လိုဖြစ်လာတယ်လဲဆိုတဲ့အယူအဆတရားကိုမြတ်စွာဘုရားကသာဝရခိုင်နေတဲ့ဝိညာဉ်ကောင်ဆိုတာမရှိဘူးအတိတ်ဘဝကသုတိစိတ်ကျသွားတာနဲ့တကြိုင်နဲ့ကံကြောင့်မို့လို့ပရိသေစိတ်ပေါ်လာတာပရိသေစိတ်ပေါ်လာပြီးတဲ့နောက်မှာယုတ်တိဏ္ဍတွေအတူတူဖြစ်လာတဲ့အခြေခံယုတ်တဲ့အခြေခံလံကိုအကြောင်းပြုပြီးတော့တဖြည်းဖြည်းတိုးပွားလာတယ်လို့မြတ်စွာဘုရားကအဲ့ဒီသုတ်တံမှာပထမံကလလဟောတိကလလဟောတိအဘုဒ္ဓအားလုံးကြားဦးတယ်ကလလရေကြီးဆိုမိခင်ဝမ်းနဲ့ပါနော်ဒါလူသားတွေရဲ့ရေပုံရကိုပြောတာမိခင်ဝမ်းကဝေးဖွားလာတဲ့လူသားတွေရဲ့ဘဝအစဒီဘဝအစကလလရေကြီးမှတရေကြီးလာအဲ့တော့ကလလရေကြီးဆိုတာဘာနဲ့တိဆောက်ထားတာတော့လို့ပြောမယ်ဆိုလို့ရှိရင်ဟုတ်လားစပန်လို့ပိုပန်းလို့ခေါ်တယ်မိဘနှစ်ပါးရဲ့တုတ်သွေးနဲ့ပေါင်းဆက်သွားတဲ့အခါကျတော့အဲ့ဒါလေးကကလလရေကြီးဖြစ်လူရဲ့တရေကြီးရဆိုတော့မျိုးစိလေးတစ်ခုဆိုလို့ရှိရင်မြေနဲ့ရေနဲ့ပေါင်းဆက်ထားတဲ့အပေါ်မှာပေါက်လို့ရတယ်ဘဝတန်တရားမှာလည်းကျင်လီနေကြတဲ့တ attva တွေလူဖြစ်တော့မယ်ဆိုလို့ရှိရင်အဲ့ဒီ span ဆိုတာရဲ့ ovan ဆိုတာရဲ့နှစ်ခုပေါင်းခုခေတ်သိပ္ပံကတော့ medical science ကဘယ်လိုပြောတော့ဆိုလို့ရှိရင် span လို့ဆိုတဲ့အားတွေကသူတို့ကတော့သက်ရှိတ attva ပုံစံမျိုးပြောတယ်ပေါ့ပြည့်ပြီးတော့ဝင်ရတယ်တဲ့တန်ပေါင်းများစွာအဲ့ဒီထက်ကတကောင်နှစ်ကောင်ပဲအသက်ရှင်နေတယ်ဆိုလို့ပြောဒီသူတို့ကတော့ပိုးလို့ပြောတယ်ပေါ့နော်အခင်ရဲ့တုပ်ပိုးလေးတွေကတတိတရားမဲ့အချိန်ကိုသူတို့အလူရဲ့အဲ့ဒီထက်မှာပြေးဝင်ရတယ်အဲ့တော့ဘုရားမြတ်စွာဘုရားဒေသနာတော်ကတော့အဲ့လိုမဟုတ်ဘူးမိဘရဲ့ span နဲ့ open နှစ်ခုတွဲသွားတာတွေကဒါမြေသဘောလေးဖြစ်လာတယ်အဲ့ဒီပုံမှာအတိတ်ဘဝကသုတိစိတ်ကြလာလို့ကံပြစ်ချတဲ့ခန္ဓာကလို့ခေါ်တယ်ပေါ့လေတရေယူတော့မဲ့ပုဂ္ဂိုလ်ဆိုတာဘယ်ပုဂ္ဂိုလ်လဲလို့ဆိုရင်ကိုယ်ဘဝကသုတိစိတ်ကြတဲ့ပုဂ္ဂိုလ်တဘဝမှာသုတိစိတ်ကြဘာဖြစ်လို့လဲဆိုရင်စက္ကန့်အတွင်းမှာတန်ပေါင်းများစွာသောတ attva တွေသိနေတာအဲ့တော့ဘာနဲ့ဥပမာတူလို့ဆိုလို့ရှိရင်ကောင်းကင်ကမိုးပေါက်ပြီးကျနေတယ်လို့ပဲသိနေတဲ့တ attva တွေဖြစ်ဖို့ရအစဉ်သင်းဖြစ်နေကြတယ်နော်သိလိုက်တာနဲ့တည်းနဲ့တောက်လျှောက်ဖြစ်မှာဝိညာဉ်စိတ်လေးတွေနေတယ်ဒါမြန်မှရှိလားလို့မအောင်မိနဲ့ရန်ကုန်ကနေပြီးတော့ television တွေ့တာဗရယာကနေဖိုင်ချက်ချင်းရတယ်ဟုတ်လားအဲ့ဒီပုံစံပဲဘယ်ဘဝကသေးလာလားဘယ်ဘဝကသေးသေးကံရဲ့ဆွမ်းအားကြောင့်ခုနကပြောတဲ့ကလလဆိုတဲ့အထဲမှာလာပြီးတော့တတိခါကြမှာပဲအကုန်လုံးသူ့မဟုတ်တူရောက်လာမှာပဲနော်အဲ့ဒီအခြေအနေလေးကစတယ်လို့ပြောတယ်အဲ့ဒီအခြေအနေလေးကစအဲ့ဒီမှာ medical science ဆိုလို့ရှိရင်တန်ပေါင်းများစွာသောတုပ်ပိုးတွေကထဲကတစ်ခေါင်ပဲအောင်နေကြတဲ့ကောင်လေးတည်သွားတယ်ဆိုတာကိုကြည့်ပြီးတော့ဆရာဝန်တယောက်ကဘုန်းကြီးကိုချောင်းပို့တယ်လူပွားရခဲ့တယ်ဆိုတော့သူလက်ခံပါလေတဲ့ဘာဖြစ်လို့လဲဆိုရင်တွေ့တာလေးတွေကိုတတ္တဝါလို့ယူဆပြီးတော့သူတို့ဆေးပညာအယူဆရပါဘူးတတ္တဝါတွေကအဲ့ဒီမှာဒီတုပ်ပိုးလေးတွေအများကြီးတွေကတစ်ခေါင်ပဲဒီလူဖြစ်လာတယ်ပေါ်ကျန်တာတွေအကုန်တည်သွားတယ်ဒါကြောင့်မလို့သူကလူပွားရခဲ့တယ်ဆိုတော့သူလက်ခံပါလေလို့တစ်ခါပြောလို့ပဲလို့ဆိုတော့အဲ့ဒီကလလဆိုတဲ့အထဲမှာတတ္တဝါတွေအများကြီးစုပြုံရောက်တယ်လို့ဒီလိုတော့အားလည်းမပါဘူးနော်သို့တော့တတိခနိုင်တဲ့အနေအထားမျိုးလေးရှိတယ်ကြည့်လေမိုးပေါက်ကလေးတွေကကြာလာတာသူကြာစတဲ့နေရာမှာကြာမှာတချို့မိုးပေါက်ကတုတ်ပေါ်ကြာတယ်တချို့မိုးပေါက်ကတက်ခင်ပေါ်ကြာတယ်တချို့မိုးပေါက်ကတစ်ပင်ပေါ်ကြာတယ်တချို့မိုးပေါက်ကမြေကြီးပေါ်ကြာတယ်ဟုတ်လားတန်ပေါင်းများစွာသောမိုးပေါက်ကလေးတွေဒီလိုကြာတယ်လို့ပဲနေတဲ့ပုဂ္ဂိုလ်တွေကလည်းတန်ပေါင်းများစွာရှိတယ်တတ္တဝါကံရဲ့စွမ်းအားကြောင့်ကြာစတဲ့နေရာကြာအဲ့ဒါလိုကြာလာတဲ့အခါမှာကလလဆိုလေးကအောင်မြင်ဖြစ်လာပြီဆိုလို့ရှိရင်ပထမရက်တစ်ပတ်မှာကလလဆိုတဲ့ရေးချီဒုတိယရက်တစ်ပတ်ရောက်တဲ့အခါကျတော့အမြုပ်ကလေးဖြစ်လာတယ်တတိယရက်ပတ်ရောက်တဲ့အခါကျတော့ဒီငရုတ်ကြီးကိုထောင်းပြီးအေးဖြောအဲ့ဒီအေးဖြောပြီးတော့ဒီလိမ်မလေးပေါ်မှာထားပြီးနေပူလှမ်းလိုက်တဲ့အခါကျတော့ငရုတ်ကြီးအခလေးဖြစ်လာတယ်သားချင်းလေးလိုအခဲလေးအနှစ်ကလေးဖြစ်လာတဲ့ဟာမျိုးဖြစ်တယ်တတိယပတ်ကျအဲ့ဒါကိုမြတ်စွာဘုရားကပထမကလလဟောတိပထမမှာကလလတဲ့ကလလဟောတိအဘုဒ္ဓကလလကနေပြီးတော့အမြုပ်ဖြစ်ပြောင်းလာတယ်အမြုပ်ကနေပြီးတော့တာတိဖြစ်ပြောင်းလာတယ်အဘုဒ္ဓစာရတိပေတိနိဗ္ဗာန်တိကနောဆိုပြီးတော့တုံးခဲလေးဖြစ်လာတယ်ဒါလူဘဝမှာဒီလိုစားတာအမှန်တမ်းရခဲ့တဲ့လူဘဝတစ်ခုပါအောင်မြင်မိဘဝမ်းကထွက်ဖို့ဆိုတာကိုတော့ခင်းနေတယ်နော်အဲ့ဒါလို့ကဏလို့ဆိုတဲ့အတုံးခဲလေးဖြစ်လာပြီးတဲ့နောက်အဲ့ဒါယတ္တတ၄ဘက်ဖြစ်သွားတယ်အဲ့ဒီကဏကနေပြီးဘာဖြစ်လာတော့ဆိုဖူးလေး၅ခုထွက်အဲ့ဒါကိုကဏပတ္တခအဖူးလေး၅ခုတစ်ဖူးကခေါင်းပေါက်မဲ့နေရကျန်တဲ့နှစ်ဖူးကလက်ကျန်တဲ့နှစ်ဖူးကခြေထောက်နှစ်ဖက်ပေါ့
အားလုံးဖူးလေး၅ခုအရင်ထွက်လာတယ်အဲ့ဒီနောက်မှာလူသားဟာတစ်ဖြည်းဖြည်းတိုးတက်လာတယ်ဆိုတော့ကလလဆိုတဲ့အခိုက်အတန့်မှာဘာတွေရှိတယ်လဲလို့ကြည့်မယ်ဆိုလို့ရှိရင်ဆိုတော့အသိဉာဏ်ထက်မြက်တဲ့လူသားတစ်ယောက်ရဲ့တရေစိတ်အကောင်းဆုံးတရေစိတ်လို့ပြောရမယ်ဆိုရင်ကုသိုလ်ရဲ့အကျိုးဖြစ်တဲ့ပထမမဟာဝိပဿနာဒါအပြီးမှသင်မှုတဲ့လူတော့အဲ့လိုပြောရင်နားလေပထမမဟာဝိပဿနာသောမနတဉာဏတံပယုပထမမဟာဝိပဿနာအသင်္ခါရိကပထမမဟာဝိပဿနာဆိုလိုတာကအဲ့ဒီတရေစိတ်လေးဟာတဲ့ပြောရှင်မှုဆိုတဲ့ခံစားချက်ကလေးပါတယ်အသိဉာဏ်ဆိုတဲ့ဒီစဉ်းစားဉာဏ်လေးအခြေခံလေးပါတယ်ချက်မြတ်မှုဆိုတဲ့အနေအထားလေးပါတယ်အဲ့ဒီစွမ်းရည်၃မျိုးပါတဲ့စိတ်ကလေးဟာစတင်ပြီးတော့ဖြစ်တယ်အဲ့ဒါကိုပရိစ္ဆေပုပ္ပကြတော့ဘာဟောတော့ဆိုသင်္ခါရပစ္စယဝိညာဏလို့ခေါ်တယ်လက်ဆက်နော်အတိတ်ဘဝကကုသိုလ်ကံရဲ့စွမ်းအားကြောင့်သင်္ခါရဆိုတာတိတ်ဘဝကုသိုလ်ကံအဲ့ဒီကုသိုလ်ကံရဲ့စွမ်းအားကြောင့်မိခင်ရဲ့ဝမ်းထဲမှာခဏကလလလို့ဆိုတဲ့နေရာမှာဘာလာပေါ်လာလဲဆိုရင်ခဏပြောတယ်တတိ၃မျိုးစွမ်းရည်၃ခုပါတဲ့စိတ်ကလေးပေါ်လာတယ်ဝမ်းသာတဲ့အနေအထားရှိတဲ့ဝမ်းသာတဲ့ခံစားချက်လေးပါမယ်အသိဉာဏ်ပါမယ်ချက်မြတ်မှုလေးပါတယ်အဲ့ဒီ၃ခုပါတဲ့ပရိသေစိတ်လေးဝင်လာတယ်အဲ့ဒီပရိသေစိတ်လေးဝင်လာတာနဲ့တကြိုင်နဲ့ပရိသေစိတ်ကလေးနဲ့တွဲဖက်ပြီးတော့ဆရာစိတ်ကိုမှီဖြစ်တဲ့စေတသိက်သဘောတရားတွေလည်းပါလာတယ်တခါဒါကနံပိုင်းဆိုင်ရာဖြစ်ပေါ်လာတယ်နံပိုင်းဖြစ်လာပြီးတဲ့နောက်မှာအဲ့ဒီပရိသေစိတ်ကလေးနဲ့ပြိုင်ပြီးတော့ထုတ်လုပ်လိုက်တဲ့ရုပ်တရားလေးကခေါင်းကကလလရေကြီးလို့ခေါ်တဲ့ဒီအပေါင်းအစုလေးတွေမှာဘာပါလာတော့ဆိုလို့ရှိရင်ကာယပတာရလို့ခေါ်တဲ့ခန္ဓာကိုယ်အနေထားကြီးထွားလာဖို့ဖြစ်တဲ့ရုပ်မျိုးစိပါလာတယ်။ခရိယဝတ္ထုလို့ဆိုတဲ့ဒီအဓိကလူရဲ့ခန္ဓာကိုယ်မှာရှိတဲ့နှလုံးသားအနေထားမျိုးခရိယရုပ်ဖြစ်ပေါ်ဖို့ရအနေထားတစ်ခုပါလာတယ်။နောက်ပြီးတော့ယောက်ျားမိန်းမကျမ်းမဖြစ်ဖို့ရအတွက်မျိုးစိလေးတွေပါလာတယ်။အားလုံးပေါင်းလိုက်တဲ့အခါကျရုပ်၃မျိုးကလပ်အားဖြင့်ပြောမယ်ဆိုရင်ကလပ်၃စီအဲ့ဒီကလပ်၃စီကိုဒီကထုတ်လုပ်တာတော့ဆိုတိတ်ကကံကထုတ်လုပ်တာအဲ့ဒီရုပ်၃မျိုးဟာတခုတည်းနေတာမဟုတ်ဘူးရုပ်တစ်ခုက10ခုစီရှိတယ်ဆိုရုပ်ပေါင်း30ရှိတယ်ပေါ့အဲ့ဒီပရိသေစိတ်ကလေးနဲ့ရုပ်ပေါင်း30ဟာလူရဲ့ဘဝလေးကိုစတင်ပြီးတော့ဖွဲ့စည်းလိုက်တဲ့အနေအထားတစ်ခု။ဘာနဲ့အလားတန်တူလို့ဆိုလို့ရှိရင်မျိုးစိလေးတစ်ခုကြည့်ပေါ့ဟုတ်ကဲ့မျိုးစိလေးတစ်ခုကြည့်တရက်စီပဲဖြစ်ဖြစ်ပဲစီပဲဖြစ်ဖြစ်ကြည့်လိုက်ပဲစီထဲမှာခွဲကြမှာဘာမှတွေ့မှာမဟုတ်ဘူးအစီပဲတွေ့မှာပဲဟုတ်ကဲ့သို့တော့အဲ့ဒီထဲမှာတတိလေးတွေရှိတယ်။ဘာတတိရှိလို့ဆိုရင်အမြင့်ထွက်နိုင်တဲ့ဟာရှိတယ်အညောင်ထွက်နိုင်တဲ့ဟာရှိတယ်။မယုံလို့ရှိရင်မြေကြီးပေါ်ချဆိုင်ကြည့်လိုက်ပေါ့မြေနဲ့ရေနဲ့အခုညီရတာနဲ့တပြိုင်နက်အမြင့်ကလေးဆင်းလာလိမ့်မယ်အညောင်လေးတက်လာလိမ့်မယ်ဟုတ်တယ်မလားအေးအဲ့လိုပဲကလလရေကြီးထဲမှာခုနဒရေစိတ်လေးဟာမျက်စိနဲ့တော့မမြင်ရဘူးအဲ့ဒီပရိသေစိတ်ဝိညာဉ်စိတ်ကလေးရောက်လာတာနဲ့တပြိုင်နက်ခုနကသူ့ရဲ့အခြေခံဖြစ်တဲ့ရုပ်30ကတတိကလေးနဲ့ဒီမှာပါလာမျိုးစိတ်ထဲမှာတတိလေးတွေရှိလာတယ်လို့လူဘဝမျိုးစိတ်လေးမှာလည်းပဲအဲ့ဒါလေးနဲ့ဖွဲ့စည်းထားတယ်တဲ့ကလလရေကြီးဆိုတာအဲ့ဒါပြောတာအမိခင်ကနဲ့ပါနော်ဒီမှာရဲ့သုတ်သေးပေါ်မှာအမိပြုပြီးတော့ဒီသဘောတရားလေးတီးလာတယ်အဲ့ဒီသဘောတရားလေးကဘာဖြစ်တယ်ဆိုရင်တဖြည်းဖြည်းကြီးထွားလာတတ်တဲ့သဘောရှိတယ်ဒါကြောင့်မို့ကြီးထွားလာတဲ့သဘောကြောင့်မို့လို့ပထမ9ရက်မှာဆိုလို့ရှိရင်ကလလရေးကြီးဆိုတာတကယ်အဆက်ပေါက်ကလေးကျန်ကန်ထဲမှာဆိုဘယ်လောက်ကြောင်ပြောတော့ဆိုရင်အဖျားကလေးတဲ့အဖျားလေးကိုစီထဲကိုနှစ်ပြီးတော့အချိန်100လောက်ခါလို့အဲ့ဒီအဖျားလေးမှာတီးပြီးတော့ကျန်တဲ့စီပေါင်းလောင်းလို့အဲ့လိုတော့ပြောတယ်နော်အဲ့တော့ပြောမယ်ဆိုလို့ရှိရင်ပကတိမျက်စိနဲ့မမြင်ရဘူးမိုက်ခရိုစကုပ်နဲ့မှမြင်ရမယ်ဒါမျိုး microscopic လို့ပြောတယ်အဲ့ဒီဟာက microscope ဆိုတဲ့ဒီအားကြီးတဲ့မှန်ကြောင်းကြီးနဲ့ချိန်မှအဲ့ဒါလေးကိုမြင်ရမယ်လို့ပြောတယ်အဲ့ဒီကနေလူဘဝစားလိုက်တာနော်တတိယကြီးထွားလာလို့အမြုပ်ဖြစ်လာတယ်အမြုပ်ကနေပြီးတော့သားလေးလေးလူဖြစ်လာတယ်အဲ့ဒီကနေအတုံးခဲလေးဖြစ်လာတယ်ခက်မှ900ပေါက်လာတယ်ပြီးတဲ့အခါကျတော့လူခန္ဓာကိုယ်ပြီးပြီးသားသားလေးပေါ်လာတယ်တဲ့ပထမရှိပိုင်းကိုတော့ embryology လို့ခေါ်တယ် embryo လို့ခေါ်တယ် embryology မှာပါတဲ့ embryo တရေသားအဲ့ဒီနောက်ကျတဲ့အခါကျတော့ခုနကပုံသဏ္ဍာန်လေးပြီးလာတဲ့အခါကျတော့ fetus လို့ခေါ်တယ်ဒီလိုလူဘဝမှာဒီလိုခဲချင်းနဲ့နောက်ဆုံးကျတော့6 လ10 လပွား6 လ10 လ3 8 လရောက်လာတဲ့အခါကျတော့လူဘဝကိုရောက်လာကြတယ်ပေါ့ဟုတ်ကဲ့အဲ့ဒီလိုရောက်လာတဲ့လူဘဝလေးဖြစ်စဉ်ကိုကြည့်အောင်ပဲမနုဿတကောင်တော်တော်မဖြစ်ဘူးလားဖြစ်တယ်လူတယောက်ဖြစ်ဖို့ရလွယ်တယ်မဟုတ်ဘူးဒီကြားထဲမှာတည်သွားနိုင်တယ်တည်သွားတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်ကလလရေကြီးအစဉ်သားမှာတည်သွားတဲ့တ attva တွေအများကြီးရှိဟောအားတဲ့အဆင့်အမြုပ်အဆင့်ဒီလိုအဆင့်မှာလည်းတည်သွားနိုင်တယ်နော်တက်တော်တဲ့ပုဂ္ဂိုလ်တွေကြတော့အဲ့ဒီအဆင့်မှာတည်တဲ့တ attva တွေအများကြီးပဲအဲ့တော့ဘုန်းကြီးတို့တွေကလူဖြစ်လာတဲ့ဆိုအဆင့်ပေါင်းများစွာအခက်အခဲများစွာကြော်လွှားပြီးလူဘဝရောက်လာကြပြီတဲ့အဲ့ဒီရောက်လာတဲ့လူဘဝကိုဖြစ်ရကျိုးနဲ့အောင်ဘယ်လိုလုပ်လူဘဝလူဖြစ်ကျိုးနဲ့အောင်ဘယ်လိုလုပ်လဲနေ့စဉ်နဲ့များကောင်းကောင်းအာယုန်တွေကိုပျော်ပါနေတာဒါရိုးရတရိစ္ဆာန်တွေလည်းပဲလောဘရှိတာပဲပြောတာပဲဟုတ်ကဲ့လားတရိစ္ဆာန်တွေလည်းမဟုတ်ရအာယုန်တွေတွေ့ရင်ဒေါသဖြစ်တာပဲရံဖြစ်တတ်တယ်
ကဲလူတွေလည်းပဲလောဘနဲ့နေမယ်ဒေါသနဲ့နေမယ်ဘာမှမသိဘူးမောဟနဲ့နေမယ်ဆိုလို့ရှိရင်စိတ်နေသဘောထားဒီတိရစ္ဆာန်အဆင့်နဲ့တူးမနေဘူးလားအဲ့ဒါဆိုလို့ရှိရင်ခက်ခဲချင်းရလာတဲ့လူဘဝလူဖြစ်ကျိုးနှပ်ပါမှာအေးဒါကြောင့်မလို့လူဖြစ်ကျိုးနှပ်ဖို့ကိုယ့်ဘဝကိုစဉ်းစားဒီတိုင်းအမှတ်တမဲ့မနေရဘူးကိုယ့်ဘဝကိုစဉ်းစားရမယ်လူဖြစ်ကျိုးနှပ်အောင်နေရအဲ့တော့လူဖြစ်ကျိုးနှပ်အောင်နေဖို့ဆိုတာဘာတွေလုပ်ဖို့လိုလဲဘယ်လိုလုပ်ပြီးလူဖြစ်ကျိုးနှပ်အောင်လဲအရေးကြီးဆုံးကဘာလုပ်ရမလဲနံပါတ်1ကလူဖြစ်လာပြီဆိုလို့ရှိရင်အရေးကြီးဆုံးခံယူတဲ့ကဘာလို့ဆိုရင်ကမ္မတက္ကတာတမာဒိဋ္ဌိဆိုရင်မှန်ကန်တဲ့အမြင်ရအောင်လုပ်မရသေးရင်အောင်လုပ်ကိုယ်တည်းမရသေးဘူးဆိုလို့ရှိရင်ကမ္မတက္ကတာတမာဒိဋ္ဌိဆိုတာဘာပြောတာလဲဆိုရင်ကိုလှုပ်တာကိုနဲ့ဆိုင်တယ်ဆိုတဲ့ခံယူချက်မြတ်စွာဘုရားကဟောတာလေယံကမ္မံဂရိတံဒီကလျာဏဝပါဝကံဝတတ္တကမ္မတထာယတာကောင်းတာလုပ်လို့ဆိုးတာလုပ်လို့ဘာလုပ်လို့ကိုပဲဆိုင်ကိုပဲမွေခံအဲ့ဒီခံယူချက်ထားတာကိုကမ္မတက္ကတာတမာဒိဋ္ဌိအဲ့ဒီအမြင်ရှိရမယ်တဲ့မှန်ကန်တဲ့အမြင်အဲ့ဒီအမြင်မရှိရင်လူတော်လူကောင်းမဖြစ်နိုင်လူတော်လူကောင်းမဖြစ်တော့ဘူးဒါကြောင့်မလို့နံပါတ်1လူရလို့ဖြစ်လာလို့ရှိရင်ကမ္မတက္ကတာတမာဒိဋ္ဌိဆိုတဲ့ကိုလှုပ်တာကိုနဲ့ဆိုင်တယ်ကိုလှုပ်တာကိုနဲ့ဆိုင်တယ်ဆိုတဲ့အတွေ့အခေါ်ရှိတဲ့လူတယောက်ဒီအေးမကောင်းတာလုပ်ရင်ငါမကောင်းတာဖြစ်လိမ့်မယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်လိမ့်မယ်လို့သူခံယူထားတယ်ခံယူထားတဲ့အတွက်ကြောင့်သူကောင်းတာလုပ်ဖို့ပဲကြိုးစားလိမ့်မယ်မကောင်းတာလုပ်ဖို့မကြိုးစားဘူးဘာဖြစ်လို့လဲဆိုတော့လူတိုင်းကကောင်းတာပဲရချင်တာပေါ့ဒါကြောင့်မလို့မကောင်းတဲ့အမွေတွေကိုတော့မခံချင်ဘူးကောင်းတဲ့အမွေရအောင်လို့ဆိုပြီးကောင်းအောင်နေလိမ့်မယ်ဒါကကိုယ်စဉ်းစားဖို့လိုအပ်တယ်ဒီဘဝတွေမှာကြည့်လူတိုင်းဟာကံရဲ့ပုံရိပ်အမှတ်တစိတ်တွေပေါ်နေတယ်အမှတ်တမဲ့မနေနဲ့ကံရဲ့ပုံရိပ်အမှတ်တစိတ်တွေလူတိုင်းမှာရှိကြည့်လေကံရဲ့ပုံရိပ်တွေဘယ်လိုပေါ်လို့ဆိုလို့ရှိရင်ဒါအမေကမွေးလို့အမေနဲ့တူတယ်အဖေနဲ့တူတယ်ဆိုတာနည်းနည်းပဲတူလို့ရတယ်အကုန်တူလို့မရဘူးနော်ကျန်တာကံကနေဆုံးဖြတ်ပေးတာတချို့ကျတော့ယုံလာတယ်တချို့ကျတော့ယုံလာဘူးတဲ့ဒါကံရဲ့ပုံရိပ်အမှတ်တစိတ်ပဲယုံလာတာဘာဖြစ်လို့ယုံမလာတာဘာဖြစ်လို့ဘယ်သူလုပ်တယ်မဟုတ်ဘူးကိုလုပ်တဲ့အမွေကိုရတာအမွေရတယ်ဆိုတာအဲ့ဒါပြောတာဒီဘဝမှာဒါတတိပဋ္ဌာန်ရင်နောက်ဘဝလည်းဒီအမွေဆက်ခံအောင်မှာအေးအတိတ်ဘဝမှာစိတ်ခဏဆိုးတဲ့လူတွေဟာအယုံဆိုးကြည့်တာဖြစ်တယ်ဒေါသကြည့်တဲ့နောက်ဘဝသာကလေဒီဘဝပဲကဲစိတ်ဆိုးနေတဲ့အချိန်ကိုယ့်ကိုမှန်တဲ့ကြည့်တယ်မှာဘယ်တော့ရုပ်ဆိုးလို့ဟုတ်ကဲ့စိတ်ဆိုးတာကိုလှတယ်လို့မြင်ရတဲ့ယုံများရှိတယ်လောက်လာတဲ့လူတွေစိတ်ဆိုးရင်ယုံဆိုးသွားမှာပဲဟုတ်ကဲ့အဲ့တော့ဒေါသရဲ့အကျိုးဆက်ဆိုတာအကောင်းမထွက်လာဘူးဒီဘဝတွေမှာအကောင်းမထွက်ဘူးတော့ငရဲကြည့်လားမကြည့်လားမေးရနေတယ်ဒီဘဝတွေမှာအယုံဆုံးသွားပြီဒီဘဝတွေမှာမျက်နှာကြောကြီးတင်းတယ်မျက်ပေါင်ကြီးကုတ်တယ်နှုတ်ခမ်းကြီးဆူတယ်နောက်ဘဝလည်းအဲ့ဒါမျိုးကြီးပဲဖြစ်လာအဲ့ဒါဘာလို့ကိုလုတ်တဲ့ခံရဲ့ပုံရိပ်တွေပေါ်နေတာတဲ့အေးဒီဘဝကျတော့တချို့ကျတော့မျက်နှာကကြီးကြီးလင်းလင်းပြုံးပြုံးရွှင်ရွှင်နဲ့ကြီးလင်းတဲ့မျက်နှာရှိတယ်ပြုံးရွှင်တဲ့မျက်နှာရှိတယ်မျက်နှာကချိုးသားတယ်ဆွဲသူတွေရောမရှိဘူးလားဘဝတုန်းကလည်းသူကစိတ်ကချိုးချိုးသားသားနဲ့နေခဲ့တဲ့ပုဂ္ဂိုလ်ဒေါသတိတ်မကြီးတဲ့ပုဂ္ဂိုလ်အမြဲတမ်းပြုံးပြုံးရွှင်ရွှင်နေလို့ရတယ်နေခဲ့တဲ့ပုဂ္ဂိုလ်အဲ့ဒီကုသိုလ်ရဲ့ပုံရိပ်တွေဒီမှာလာထင်တယ်လို့ပြောတာထို့တူပဲဘဝတုန်းကနှမျောလို့မလူဘူးတဲ့ကိုရှိတာကိုတယောက်တည်းသုံးတယ်ဘယ်သူမှမပေးဘူးမကမ်းဘူးအဲ့ဒါလို့စိတ်ကုတ်ပြီးနေလာတဲ့ပုဂ္ဂိုလ်ဒီဘဝကျမှတော့ဆိုတဲပုံနဲ့လာပြီးတော့ဖြစ်တယ်ပေါ့ကိုဘဝတုန်းကရဲရောတန်းတန်းလူလာတဲ့ပုဂ္ဂိုလ်တွေကျတော့ဒီဘဝမှာချမ်းသာတယ်ဟုတ်ကဲ့အေးတချို့လည်းပြောလိုက်မယ်သူစီးပွားကြိုးစားရှာလို့ချမ်းသာတယ်ကြိုးစားရှာတယ်ဆိုတာအထောက်အကူတစ်ခုပဲကံမပါရင်ဘာမှလုပ်လို့မရဘူးကံမပါလို့ရှိရင်တစ်တင်တိုက်တော့မသိဘူးနော်ဟုတ်ကဲ့ဥယျာဉ်ကြိုင်ပြီးတော့စိုက်တာတော့မှတချို့ဥယျာဉ်ကြတချို့လူရဲ့ဥယျာဉ်ကတအားသိပြီးတချို့လူရဲ့ဥယျာဉ်ကအသိမလိုက်ဘူးအဲ့ဒါဘာလို့ခေါ်လို့ဆိုကမ္မပစ္စယဥဒ္ဓသမုဋ္ဌာန်လို့ခေါ်တယ်ကံကောင်းလာတဲ့ပုဂ္ဂိုလ်ကသူကောင်းတဲ့ကံတွေကနေပြီးတော့ထုတ်လုပ်လိုက်တဲ့အခါကျတော့သူ့ဥယျာဉ်ထဲမှာရှိတဲ့ယာတိဥဒ္ဓတွေတစ်ပင်တွေရဲ့အကြယာတိဥဒ္ဓဖြစ်လာတယ်အဲ့ဒါကြောင့်မလို့သူ့ကံရဲ့အစွမ်းကြောင့်ယာတိဥဒ္ဓတွေပြောင်းလဲသွားတယ်ပြောင်းလဲလာတဲ့ယာတိဥဒ္ဓကြောင့်တစ်ပင်တွေပိုတည်တယ်ဒီလိုဖြစ်တာဟိုလူတယောက်ကျတော့သူကကံမကောင်းဘူးကံမကောင်းတဲ့အတွက်ကြောင့်သူ့ကံကထုတ်လုပ်တဲ့ဒီလူခန္ဓာကိုယ်ကထွက်လာတဲ့ဟာကြီးကမကောင်းဘူးမကောင်းတဲ့အတွက်ကြောင့်ဥယျာဉ်မှာဖြစ်နေတဲ့ယာတိဥဒ္ဓကလည်းမကောင်းတော့ဘူးမကောင်းတဲ့အတွက်ကြောင့်အတိမတည်တော့ဒါကမ္မပစ္စယဥဒ္ဓသမုဋ္ဌာန်လို့ခေါ်တယ်ကံကိုအခြေခံပြီးတော့ဥဒ္ဓကြောင့်ဖြစ်လာတာတဲ့ရဲ့ပုဂ္ဂိုလ်တစ်ဆင့်ကအကျိုးပြုတာနော်ဒါကြောင့်မလို့တချို့သစ်ပင်လေးတွေရှိတယ်လေအဲ့ဒီပန်းပင်ကလေးတွေတချို့ပန်းပင်ကလေးတွေကလူကအဲ့ဒီပန်းပင်သားသွားပြီးတော့တချင်းလေးဆိုစောင်းလေးတီးပြီးလို့ရှိရင်အဲ့ဒီပင်လေးကလမ်းပြီးတော့ပွင့်တယ်ဒါနဲ့သစ်ပင်ကတိတတ်လို့လားအသိစိတ်ရှိလို့လားဆိုမဟုတ်ဘူးလူကစိတ်ထဲကပြောနေလို့ရှိရင်လူတန်တန်ကထွက်တဲ့ chemical တွေကလည်းအကောင်းကြီးထွက်တာနောက်လူမှာအပြောင်းလဲရှိတယ်ဆိုတာတတိပဋ္ဌာန်ရင်မသိဘူးမသိနိုင်ကြဘူးပေါ့လူတွေမှာစိတ်ဆိုးနေတဲ့ထွက်တဲ့စိတ်ဆိုးနေတဲ့အချိန်ထွက်တဲ့လူရဲ့ခန္ဓာကိုယ်ကအငွေ့တွေနဲ့စိတ်ကြီးနေတဲ့အချိန်ထွက်တာလည်းမတူဘူးတဲ့နိုင်ငံခြားလူတွေကတော့ကျန်ကျန်မှစားတယ်ကမ္ဘာထမ်းအထုတ်နေတဲ့ပုဂ္ဂိုလ်ရဲ့အုံနောက်ဆက်နဲ့ဆမ်းပြီးတော့ကြာယူကြည့်တယ်ကွန်ပျူတာနဲ့ကြည့်တယ်ဒီတိုင်းစိတ်လှုပ်ရှားနေတဲ့ပုဂ္ဂိုလ်ရဲ့အုံနောက်ကမ္ဘာထမ်းထိုင်နေတဲ့ချိန်ကျန်တယ်ဘာဝချင်းအကျိုးပြုတယ်စိတ်ပူလောင်နေတဲ့ပုဂ္ဂိုလ်တယောက်ရဲ့အုံနောက်ကိုစမ်းသပ်ကြည့်တဲ့အခါကျအဲ့လိုမလားအဲ့တော့လူတွေမှာစိတ်ပိုင်းဆိုင်ရာပြောင်းလဲသွားတဲ့တိုင်နဲ့ရုပ်ပိုင်းဆိုင်ရာပြောင်းလဲနေတယ်ဆိုတာထင်ရှားတယ်
ကဲအဲ့လိုစမ်းသပ်လို့မှသိရတာဆိုတာတဲ့ကိုယ့်အကူပဲအနုမာနဉာဏ်လို့ခေါ်တယ်အနုမာနဉာဏ်နဲ့ချစ်ကြည့်ကိုယ့်ကိုယ်ပဲစိတ်ဆိုးနေတဲ့စိတ်နဲ့ပဂတိငြိမ်းချမ်းနေတဲ့စိတ်တစ်ခုရှိလာတဲ့အခါကိုယ်ရုပ်ပုံကဘယ်လိုနေတယ်လဲစဉ်းစားကြည့်ဒေါသထွက်နေတဲ့အချိန်ဖြစ်ပေါ်နေတဲ့ရုပ်စိတ်ကြည်ပြီးတော့ပြောနေတဲ့အချိန်ဖြစ်ပေါ်နေတဲ့ရုပ်တူလားမတူလားမတူဘူးဆိုရင်ကျန်တာတွေလည်းမတူဘူးလို့ပဲမှတ်ရမယ်ဟုတ်ကဲ့မတူဘူးအဲ့တော့ဒီလိုအခြေအနေအရရက်ကိုပြောင်းလဲသွားစေနိုင်တဲ့သဘာဝတရားတွေကိုကိုမသိဘူးလို့ဆိုလို့ရှိရင်ကိုယ့်ဘဝကြီးဟာဘယ်အကောင်းဖြစ်လာနိုင်မလို့နော်ဒါကြောင့်မလို့ကိုယ့်ဘဝကောင်းဖို့ရအတွက်အခြေခံဘာလို့အပ်တယ်လဲလို့ဆိုရင်မှန်ကန်တဲ့အမြင်တစ်ခုလိုအပ်တယ်အဲ့ဒီမှန်ကန်တဲ့အမြင်ဆိုတာငါဘာလုပ်လို့တာငါဘာလုပ်လို့ဆိုတာချုပ်ပြီးတော့ပြောတာငါဘာတွေးငါအတွေးကငါနဲ့သက်ဆိုင်တယ်ငါပေါ်မှာတုံ့ပြန်လိုက်မယ်ငါဘာပါစက်ကပြောတဲ့အပြောတွေကလည်းငါပေါ်မှာတုံ့ပြန်လိုက်မယ်အဲ့ဒါကိုအင်္ဂလိပ်လိုတော့ responsible လို့ပြောတာပေါ့နော် responsible ကိုယ့်ရဲ့လုပ်ရက်တွေကလည်းကိုယ့်ပေါ်မှာတုံ့ပြန်တာလူတွေမှာ action လှုပ်ရှားမှု၃မျိုးရှိတယ်စိတ်ရဲ့လှုပ်ရှားမှုဒါတွေးတယ်လို့ပြောတာပေါ့မနောကံစာလို့ပြောရင်ဒါမနောကံစိတ်ရဲ့လှုပ်ရှားမှုစိတ်ရဲ့ပြုမှုဝစီကံနှုတ်ရဲ့လှုပ်ရှားမှုနှုတ်ကပြောတာကာယကံကိုယ်တိလက်ရောက်လုံးမှုဆိုပြီး၃မျိုးရှိတယ်အဲ့ဒီ၃မျိုးဟာကိုယ့်ကိုယ်ဆန်းစစ်ရလိမ့်မယ်အဲ့ဒီ၃မျိုးဟာဘာတွေးဘာပြောဘာလုပ်လို့ကိုယ်နဲ့ဆိုင်တယ်ကိုယ်နဲ့ဆိုင်အဲ့တော့လူဖြစ်ကျွန်းနာအတွေ့ရဘယ်လိုအတွေ့မျိုးတွေ့ရမလဲလူဖြစ်ကျွန်းနာအပြောရတော့ဘာမျိုးပြောရမလဲလူဖြစ်ကျွန်းနာလောက်တဲ့ခါရောမလုပ်ရမလဲမစင်စားနဲ့ဘူးလားအေးကိုကြိုက်တာတွေကိုလုပ်နေကိုကြိုက်တာတွေကိုတွေးကိုကြိုက်တယ်လို့ကိုပြောကာယကံကိုယ်တိလက်ရောက်လုံးမှုဆိုပြီး၃မျိုးရှိတယ်အဲ့ဒီ၃မျိုးဟာကိုယ့်ကိုယ်ဆန်းစစ်ရလိမ့်မယ်အဲ့ဒီ၃မျိုးဟာဘာတွေးဘာပြောဘာလုပ်လို့ကိုယ်နဲ့ဆိုင်တယ်ကိုယ်နဲ့ဆိုင်အဲ့တော့လူဖြစ်ကျွန်းနာအတွေ့ရဘယ်လိုအတွေ့မျိုးတွေ့ရမလဲလူဖြစ်ကျွန်းနာအပြောရရောဘာမျိုးပြောရမလဲလူဖြစ်ကျွန်းနာလောက်တဲ့ခါရောမလုပ်ရမလဲမစင်စားနဲ့ဘူးလားအေးကိုကြိုက်တာတွေကိုလုပ်နေကိုကြိုက်တာတွေကိုတွေးကိုကြိုက်တယ်လို့ကိုပြောစိတ်ရှိတိုင်းလုပ်လို့ရှိရင်တော့ဒါလူဖြစ်ကျွန်းနာမှာမဟုတ်ဘူးလူဖြစ်ကျွန်းမတတ်နိုင်ဘူးအဲ့တော့မြတ်စွာဘုရားပေးထားတယ်လေဒုစရိုက်7ပါးသူစရိုက်7ပါးဆိုတာအတွေးနဲ့ပတ်သက်လာလို့ရှိရင်မြတ်စွာဘုရားကမတွေးနေတဲ့ဒီအတွေး၃မျိုးကိုတော့မတွေးနဲ့တွေးလို့ရှိရင်လူဖြစ်ကျွန်းမတတ်ဖြစ်နေတယ်တုတ်ပြန်လာလိမ့်မယ်ကိုယ်စီမကောင်းတဲ့အတွေးဘာလို့ဆိုသူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်ခြင်းနဲ့အတွေးစာပေလိုပြောရင်အဘိဓါလို့ခေါ်တယ်အဘိဆိုတာသူများပစ္စည်းကိုဇာစိတ်ကူးတာရကျင်တဲ့စိတ်နဲ့စိတ်ကူးတာနော်သူများပစ္စည်းကိုကိုယ်ပိုင်ဆိုင်ခြင်းနဲ့ဆိုတဲ့အတွေးဟာဘာဖြစ်စေတတ်တဲ့အတွေးတော့အခုခေတ်လိုပြောမှဆိုရင်သခိုးတည်းဖြစ်စေတတ်တဲ့အတွေးမဖြစ်ပေဘူးလားအေးအဲ့ဒီအတွေးဟာအန္တရာယ်ရှိတဲ့အတွေးအကုသိုလ်အတွေးမနောကံမနောဒုစရိုက်လို့ခေါ်တယ်အဲ့ဒီအတွေးမျိုးတွေးတဲ့ပုဂ္ဂိုလ်ရဲ့တုတ်ပြန်ချက်ဟာလာလိုက်မကောင်းတာပဲလာမယ်အကောင်းမလားဟုတ်ကဲ့ဒါအတွေးနဲ့ပတ်သက်လာလို့ရှိရင်သူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်လို့မှုဆိုတဲ့အတွေးတွေးပြီးလို့ရှိရင်ဒီအတွေးကပါနေတယ်ဒီအတွေးမျိုးမှမတွေးတဲ့ဘူးဒီအတွေးကိုရှောင်ရမယ်နောက်တစ်ခုအတွေးတစ်ခုကဖြာပါဒဘာလို့ဆိုရင်ကိုယ်နဲ့မတည့်တဲ့လူတယောက်ကိုစိတ်ထဲကပေါ်လာတယ်ဟာဒီကောင်သေသွားရင်ကောင်းမှာပဲဒီကောင်စီးပွားရေးပြတ်သွားရင်ကောင်းမှာပဲဒီကောင်ဒုက္ခရောက်ထောင်ကျသွားကောင်းမှာပဲဟာဒီကောင်ဒုက္ခအကြီးကျယ်ရောက်သွားရင်ကောင်းမှာပဲဆိုတဲ့အတွေးမျိုးတွေမတွေးကြဘူးလားတချို့လူတွေတွေးတယ်အဲ့ဒီအတွေးကဖြာပါဒအတွေးလို့ခေါ်တယ်အဲ့ဒီအတွေးမျိုးတွေးတဲ့ပုဂ္ဂိုလ်တဏ္ဍာမှာဘယ်တော့မှကောင်းလာဘူးတဲ့မကောင်းတဲ့အတွေးအဲ့ဒါအဲ့ဒီအတွေးကိုလည်းရှောင်ရှားဖို့လိုတယ်မတွေးမိစေနဲ့လူဖြစ်ကျွန်းနှက်ဖို့ရတဲ့အဲ့ဒီအတွေးမျိုးမတွေးမိစေနဲ့တဲ့နောက်တစ်ခုကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတာခုနပြောတဲ့အချက်မျိုးအမြင်မျိုးမရှိဘူးကိုလောက်တာကိုနဲ့ဆိုင်တယ်လို့မရှိဘူးအေးတချို့တွေးကြတယ်ကောင်းတာလုပ်လဲကောင်းတာမဖြစ်ပါဘူးကွာမကောင်းတာလုပ်လဲကောင်းတာတွေဖြစ်နေမကောင်းတဲ့ကောင်တွေကြီးပွားနေတာလည်းရှိတယ်ပဲကောင်းတဲ့ကောင်တွေဆိုပြီးတော့ကံကိုမျက်စိလည်ပြီးတော့မကောင်းတာလုပ်လို့ကြီးပွားတယ်လို့ထင်နေတာမဟုတ်ဘူးသူတစ်ချိန်လုံးကကောင်းခဲ့တာတွေသူခံစားနေရတာမကောင်းတာလုပ်ပြီးဒီဘဝကြီးပွားနေလို့ရှင်တစ်ချိန်လုံးကကောင်းတာတွေရဲ့အကျိုးကိုသူခံစားနေရတယ်လို့ဒီလိုတွေ့ရတယ်ဟုတ်ကဲ့ကိုကခုမှကောင်းတာတွေလုပ်တာအမှန်ပဲခုမှပဲကိုကတည်းကပဲဆိုင်တာတည်းစားပါမလားကောင်းတာကိုကမှခုမှလုပ်တာကိုကအတိတ်ကဘယ်တော့မကောင်းတာတွေလုပ်ခဲ့မှမသိပဲနဲ့ဆရာတော်ကြီးတို့ကပြောတယ်ကျောင်းမှာတခိုးခိုးခံရတယ်ကဆရာတော်ကြီးကပြောဟေးတိတ်နေကြတယ်မပြောကြနဲ့တို့အတိတ်ကဒီမကောင်းတာတွေပေါ်ကုန်ပြီဆရာတော်ကြီးပြောလို့ရင်လည်းပြပါလို့ဆိုဟိုကတော့ငါတို့ပြန်ပစ္စည်းခိုးခဲ့တယ်ဒါမှမဟုတ်ငါခိုးခံရတယ်အဲ့လူမသိသေးတယ်ဆက်ဆရာကြီးလို့ပြောဟုတ်ကဲ့အဲ့တော့ဒါတွေကကံရဲ့ပုံရိပ်တွေပေါ်နေတာကံရဲ့ပုံရိပ်တွေပေါ်တာအဲ့ဒါကြောင့်မလို့မှန်ကန်တဲ့အတွေးကံဆိုတာရှိတယ်ကံကိုညင်းပယ်တဲ့အတွေးမျိုးတွေးမိလို့ရှိရင်ခေါင်းမိစ္ဆာဒိဋ္ဌိဆိုတာကံကိုညင်းပယ်တဲ့ဒီအကရိယာဒိဋ္ဌိလို့ခေါ်တယ်ကုသိုလ်ဆိုတာမရှိပါဘူးအကုသိုလ်ဆိုတာမရှိပါဘူးဆိုတဲ့ညင်းပယ်တဲ့ဝါဒအကရိယာဝါဒလို့ခေါ်တယ်အကရိယာဝါဒဆိုတာကံကိုလုံးဝမယုံဘူးလက်မခံနောက်နတ္ထိကဝါဒဆိုတာကံရဲ့အကျိုးတရားကိုလက်မခံမကောင်းတာလုပ်လည်းမကောင်းတာမဖြစ်ဘူးကောင်းတာလုပ်လည်းကောင်းတာမဖြစ်ဘူးဆိုပြီးအကျိုးတရားကိုညင်းပယ်တဲ့ဝါဒနောက်တစ်ခုအဟိတကဝါဒဆိုတာအကြောင်းတရားကိုညင်းပယ်ပေါင်းလိုက်လို့ရှိရင်ကံနဲ့ကံရဲ့အကျိုးကိုညင်းပယ်တဲ့ပုဂ္ဂိုလ်ဟာမိစ္ဆာဒိဋ္ဌိတဲ့
အဲ့ဒါလိုမိစ္ဆာအယူဝါဒရှိတဲ့ပုဂ္ဂိုလ်တယောက်ဒီတဲ့နတ်ပြည်တော့မရောက်နိုင်ဘူးကောင်းရသူတွေမရောက်နိုင်ဘူးတဲ့သူသွားရမယ့်လမ်းစဉ်ကတော့အပယ်လေးပုံပဲဒါပဲသိတာဘာဖြစ်လို့လဲဆိုတော့ तू ကံကိုညင်းပယ်ထားမှ तू လှုပ်ချင်လှုပ်တော့မှာလေလှုပ်ချင်ရလို့ဆိုကြတဲ့ကလူတွေကဘာလို့လှုပ်ချင်တာတော့ဆိုလို့ရှိရင်မကောင်းတာပဲလှုပ်ချင်တာရတယ်လေအဲ့တော့ तू လှုပ်ချင်ရလှုပ်တော့မယ်လူဆိုတာအထင်းကလေးနဲ့နေရတယ်အထင်းကလေးရှိရတယ်အထင်းကလေးမရှိဘူးဆိုရင်လှုပ်ချင်ရလှုပ်ဆိုလို့ရှိရင်မကောင်းတာပဲလှုပ်ကြမှာပဲမကောင်းတာပဲအလုပ်ရမယ်လေကောင်းတာဆိုတာရေးစားလှောနေရတယ်အထက်တက်နေရတယ်ရေးစားဆိုတာတော့ရခက်တဲ့နေရာတခုပေါ့နော်မကောင်းတာလုပ်တယ်ဆိုတာရေးဆုံးလွယ်ညှော့ချလိုက်ရုံပဲအေးဒါကြောင့်မလို့အတွေးနဲ့ပတ်သက်လာလို့ရှိရင်ခုနပြောတဲ့အတွေးတွေမတွေးနဲ့အတွေးတွေတွေးမိပြီဆိုလို့ရှိရင်ကိုယ်တဏ္ဍာမှာအဲ့ဒါတွေကကိုယ့်ရဲ့စိတ်အစဉ်ထဲမှာကိမ့်ဝတ်သွားတယ်စိတ်အစဉ်ထဲမှာကိမ့်ဝတ်သွားလို့ရှိရင်ကိမ့်သွားတယ်ဆိုတဲ့အဓိပ္ပာယ်ကအကြောင်းရှိရင်ပေါ်လာတယ်ပြောတာနော်ကဲပေါ်တယ်ဆိုတာနဲ့ပတ်သက်ပြီးကိုယ့်ကိုတွေးကြည့်တယ်မှာတခါတည်းကျတော့ဟိုငယ်ငယ်တုန်းကအကြောင်းအရာတွေပေါ်မလာဘူးလားကြောက်သွားတာမဟုတ်ဘူးဆိုတာသိကြတယ်နော်ကံကလည်းအဲ့လိုပေါ်လာလိမ့်မယ်အဲ့ဒီလိုပေါ်လာတာ accumulate ဖြစ်တယ်လို့ခေါ်တယ်ခုခေတ်စကားနဲ့ဆို online ပေါ့ online ဖြစ်နေတာအဲ့ဒါအကျိုးပေးတဲ့အချင်းအကျိုးပေးမှာတူပါကြောက်မသွားဘူးအဲ့ဒါကြောင့်မလို့ခုနစိတ်အတွေး၃မျိုးမတွေးမိဘူးပဲအဲ့တော့မတွေးနဲ့ဆိုဘာတွေးရမှာတော့တပည့်တော်ဘာတွေးရမှာတော့ဆိုသူများပစ္စည်းကိုရလို့တဲ့အတွေးနဲ့မတွေးနဲ့တရားသဖြင့်ရတဲ့ကိုယ်ပစ္စည်းကိုတတ်ကိုလိုချင်တဲ့အတွေးပဲရှိရမယ်သူများကိုပစ္စည်းစီလိုတဲ့အတွေးနဲ့မတွေးနဲ့ကြီးပွားကြပါစေချမ်းသာကြပါစေအဆင်ပြေကြပါစေဆိုတဲ့အတွေးပဲတွေးပါတဲ့အဲ့ဒါကိုမေတ္တာအတွေးလို့ခေါ်တယ်နော်အဲ့ဒီအတွေးမျိုးနဲ့အစားထိုးရပြီးတော့မှန်ကန်တဲ့မိစ္ဆာဒိဋ္ဌိကိုဖယ်ရှားရမယ်ဆိုတော့ဘယ်လိုအမြင်မျိုးမြင်ရမှာတော့ဆိုရင်အစကပြောရတဲ့ကာမတက္ကတာဒိဋ္ဌိကိုလှုပ်တာကိုပဲဆိုင်တယ်ကောင်းတာလှုပ်လို့ဆိုးတာလှုပ်လို့ငါပဲအငွေခံရမယ်ဆိုတဲ့အမြင်ရှိပါစေဟောအဲ့ဒါဆိုလို့ရှိရင်အတွေးနဲ့ပတ်သက်လာမှန်ကန်သွားပြီနော်ကဲအတွေးနဲ့ပတ်သက်လာမှန်ကန်သွားလို့ရှိရင်အပြောနဲ့ပတ်သက်ပြီးတော့လည်းမှန်ကန်မှုလိုအပ်သေးတယ်ပြောတဲ့အခါမှာလေးပြောအောင်လိမ့်နေဆိုတာဘာလို့ဆိုရင်ဖြစ်နေတာကတခြားပြောတာတခြားသိရတယ်ကိုတကယ်သိထားတဲ့အကြောင်းအရာတစ်ခုပြောတာကတစ်ခုဖုံးကွယ်ပြီးတော့ပြောတာနော်မုတ္တတိအပုတ္တဝတ္ထုတကယ်မဖြစ်တဲ့ဟာကိုအဖြစ်လုပ်ပြီးတော့ပြောရင်လိမ့်နေခေါ်ပေါ့ဟုတ်ကဲ့ဒါကအပြောနဲ့ပတ်သက်ပြီးထိတ်သိမ်းရမယ့်ဟာတစ်ခုနောက်တစ်ခုကဘာလို့ဆိုလို့ရှိရင်တယောက်နဲ့တယောက်မတက်အောင်ဂုံးတိုက်တယ်အဲတယောက်နဲ့တယောက်မတက်အောင်ဂုံးတိုက်ပြီးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဒီဘဝမှာလည်းဒုက္ခရောက်တယ်နောက်ဘဝကျလို့ရှိရင်လည်းတာတကွယ်မရတကွယ်အချင်းချင်းရံဖြစ်လို့မိသားစုအတွင်းဘယ်တော့မှမတက်အဲ့ကိုပြဿနာတွေနဲ့မရှိဘူးလားတချို့အိမ်တော်တွေအဲ့ဒါမျိုးရှိတယ်နော်သူများတွေမတက်အောင်လုပ်ခဲ့တဲ့အတွက်ကြောင့်သူတက်တယ်လို့လည်းတယောက်မှမရှိဘူးအမြဲတမ်းကွဲပြဲနေတာပဲဟောကံရဲ့ပုံရိပ်တွေလားနေတာအမြဲတမ်းအဲ့ဒါလို့မလုပ်ဘူးဆိုလို့ရှိရင်သူကတယောက်နဲ့တယောက်ကွဲအောင်မတိုက်ဘူးကွဲနေတဲ့ပုဂ္ဂိုလ်တောင်မှစိတ်ဆက်စကားပြောပေးတယ်ညီညွတ်အောင်လုပ်ပေးတယ်ညီညွတ်တဲ့ပုဂ္ဂိုလ်တွေပိုးညီညွတ်အောင်လုပ်တယ်တယောက်နဲ့တယောက်မတက်တဲ့အပြောမျိုးဆိုရှောင်းနေတက်အောင်လုပ်ပေးတယ်ဂုံးတိုက်တဲ့စကားပြောလို့ရှိရင်အပင်ငယ်ရဲ့ကြားတဲ့အပြင်လူဖြစ်လာရင်လည်းမကောင်းတဲ့ပုံရိပ်တွေပေါ်လာတာပဲဒါကြောင့်မလို့ပြောတဲ့အခါမှာသူများတွေမတက်အောင်ပြောတဲ့အပြောမျိုးကိုရှောင်ပါအင်္ဂလိပ်လို backbite လို့ခေါ်တယ်နောက်ကျောကနေကတ်တိုက်နော် backbite ဟောစလင်ဒါအဲ့ဒါမျိုးမပြောတဲ့တိတုလဝါစာတယောက်နဲ့တယောက်ချစ်ခင်မှုတွေတယောက်နဲ့တယောက်ခင်မင်မှုတွေစိတ်သုံးတော့မလုပ်ကောင်းဘူးတဲ့အဲ့ဒါလိုလုပ်လို့ရှိရင်ကိုယ်ဟာခင်မင်မှုစိတ်သုံးခံရတဲ့ပုဂ္ဂိုလ်ဖြစ်မယ်နောက်တစ်ခုကဘာလို့လဲစကားပြောလို့ရှိရင်ကျန်တဲ့စကားမပြောဘူးတဲ့ဆဲတာလေးပါတချို့ကနှုတ်ကြီးကိုကျိုးနေတယ်နော်မကြောက်မနာတာဆဲဆိုပြီးတော့ပြောကြတယ်တာမန်အောင်မိတ်ပရိနဲ့အဲ့ဒီဆဲတဲ့ပုဂ္ဂိုလ်ပါနော်ဆဲတဲ့ပုဂ္ဂိုလ်ကကိုယ်လည်းစိတ်ချမ်းတယ်နားကြားတဲ့လူတွေလည်းစိတ်ချမ်းတယ်စိတ်ကိုချမ်းသာသွားစေတတ်တယ်ဒါကြောင့်မလို့ဆဲရေးတိုင်းထွာတဲ့ပြုသဝါစာစကားမျိုးကိုမပြောရဘူးတဲ့ဘာပြောရမလို့ကျင်နာတဲ့စကားခင်မင်ပွဲရကောင်းတဲ့စကားချိုးသားတဲ့စကားဒီလိုမှမျိုးပြောရမယ်အကျိုးရှိတဲ့စကားမျိုးပြောရမယ်ပြောတော့ပြောကြတာပဲလူတွေကနှုတ်ချုံရှူတော့ဆိုရင်သို့တော်လည်းပဲချိုးချိုးသားသားမပြောချင်ကြဘူးဘာလို့မပြောချင်လို့ဆိုတော့တွင်းကဒေါသရှိတယ်ဟုတ်တော့ပြောတာငါစိတ်တူတယ်မပြောချင်ဘူးဟုတ်လားစိတ်ကတိုးနေတဲ့အခါကျတော့ဘယ်တော့မှချိုးချိုးသားသားမပြောမိဘူးအဲ့ချိုးသားတဲ့စကားကိုကြိုးစားပြီးတော့ပြောရမယ်မြတ်စွာဘုရားအလောင်းတော်ကြီးကပါရမီဖြည့်တဲ့အချိန်တုန်းကသူများကိုဂုဏ်တိုက်ခဲ့ဘူးကွဲနေတဲ့လူတွေကိုညီညွတ်အောင်လိုက်လုပ်ပေးတယ်ညီညွတ်တဲ့ပုဂ္ဂိုလ်တွေပုံညီညွတ်အောင်အားပေးတယ်အဲ့လိုလုပ်လို့မြတ်စွာဘုရားကပါရမီပုံရိပ်အနေနဲ့ဘဝအမှတ်တစိတ်တွေဘာတွေပေါ်လာတော့ဆိုရင်ဘုရားမှာဆိုလို့ရှိရင်လူတွေမှာသွားမှတစ်ချောင်းရှိတယ်32ချောင်းရှိတယ်ဟုတ်ကဲ့32ချောင်းရှိတယ်ဘုရားကျတော့အချောင်း40ရှိတယ်သွားအပေါ်က20အောက်က20သွားတော့40ဘာဖြစ်လို့လဲဆိုရင်ခုနကသူများကိုဂုဏ်တိုက်ခဲ့တာဒါနဲ့လူတွေကကြည့်ရတယ်တော့ဂုံးတိုင်းမှုမရှောင်ခဲ့လို့36နဲ့ရတယ်လို့အောက်နေနော်ကဲကို့အတိတ်ကကိုယ့်ကိုပြန်ကြည့်တော့မဟုတ်သေးဘူးကို့သွားကိုပြန်ကြည့်ဟိုကတော့ဒါမလုပ်ခဲ့ဘူးဒီကုသိုလ်မရှိခဲ့ဘူးဟုတ်ကဲ့အဲ့တော့ဒီကုသိုလ်ကြိုးစားလုပ်ပြရသုဒ္ဓဝါစာကျမ်းတဲ့စကားကိုပြောတယ်ဆဲတယ်ရေးတယ်မကြောက်မနာတာတွေပြောတယ်ဆိုအဲ့ဒီပုဂ္ဂိုလ်ကဘယ်တော့မှသူကတိမ်မွေးတဲ့အပန်ကြားရတယ်လို့မရှိဘူးတဲ့နားမချမ်းသာဆရာကြီးပဲကြားမယ်ဘယ်ဘဝမှာနေသူကချိုးသားတဲ့စကားတခါတော့မိသားစုတွေကိုတွေ့ဘူးတယ်တအုပ်တွေ့ဘူးတယ်တအိမ်လုံးဟာပြောကြတယ်နော်
အမေတို့တဲ့လူကလည်းဒါပြောလိုက်ရင်ချိုးချိုးသားသားပြောတယ်ခါမချဘူးဆဲနေတာဆဲပြီးတော့ပြောနေတာဒါရိုးရိုးတန်းတန်းစိတ်ဆိုးတာမဟုတ်သေးဘူးနော်သမင်းကျွေးတဲ့တော့မှပဲကဲစားဟဲ့ဟောနာဝန်ကြလို့ဘာလို့ဆဲဆိုပြီးတော့ကျွေးတာတချို့ကအကျဉ်းကြီးပါပြီးတော့နောက်နေ့မပြင်လို့မရဘူးဆိုမဟုတ်ပြင်လို့ရပြင်ရဖုဒ္ဓဝါစာမပြောမိအောင်နေရမယ်ကိုယ့်ကိုဒီတမိုင်းလောက်ပါလူဆိုကအလုပ်တစ်ခုကိုအောင်မြင်လုပ်ဖို့ရအတွက်ဘာတွေလိုအပ်တယ်လို့ဆိုလို့ရှိရင်နံပါတ်1ကယုံကြည်ချက်တတ်တာရှိရမယ်ယုံကြည်ချက်တတ်တာရှိရမယ်နံပါတ်2ကကြိုးစားမှုလုံလောက်မှုတွေရှိရမယ်ယုံကြည်ချက်မရှိဘူးဆိုတဲ့ပုဂ္ဂိုလ်ကမအောင်မြင်ဘူးကြိုးစားမှုမရှိတဲ့ပုဂ္ဂိုလ်ကလည်းမအောင်မြင်ဘူးနောက်ပြီးတော့တည်ငြိမ်မှုတမာတိဆိုတာလည်းရှိရမယ်ဒီပါနောက်တစ်ခုကပညာဆိုတာရှိရမယ်အဲ့ဒါကြီးမရှိလို့ရှိရင်ဒီပုဂ္ဂိုလ်ကဘယ်တော့မှမအောင်ဘူးတဲ့နောက်ပြီးတော့တတိထားတတ်မှုရှိရမယ်တတိထားခန္ဓာအတွေ့မျိုးတွေမတွေးပြီးဘူးတတိထားမယ်တွေးရမယ်အတွေ့မျိုးတွေးတတ်ကိုတတိထားရမယ်မပြောရမယ့်စကားမျိုးကိုတတိထားရမယ်ပြောရမယ့်စကားမျိုးကိုတတိထားပြောရမယ်ကြည့်နေတာတွေရှောင်လို့ရတာပဲဘုဒ္ဓဘာသာရှောင်ရမယ်မှန်တယ်ပဲပြောရမယ်ဒီသူများကောင်းတိုက်တာမပြောရဘူးတယောက်နဲ့တယောက်ညီညွတ်အောင်သာလုပ်ရမယ်ဆဲရည်တဲ့ခြိုက်ကြတဲ့စကားမသုံးရဘူးချိုးသားတဲ့စကားပဲသုံးရမယ်နောက်တစ်ခုကတမ္ပကလာပါအကျိုးမဲ့စကားတွေပြောတယ်အချိန်ခါမဟုတ်တဲ့စကားတွေပြောတယ်အကျိုးမရှိတဲ့စကားတွေပြောတယ်တမ္ပကလာပါပိန်ပြင်းသောစကားဆိုတာကြည့်လေစကားပင်များအဲထဲမှာအဆံမထည့်ဘူးဆိုလို့ရှိရင်ပိန်မနေဘူးလားအေးအဲ့ဒါလို့ဘာမှအနှစ်မရှိတဲ့စကားမျိုးတွေကိုအဲ့ဒါတမ္ပကလာပါလို့ခေါ်အဲ့ဒါမျိုးလည်းပဲရှောင်ရတယ်တဲ့ပြောပြီးဆိုရင်အကျိုးရှိတာကိုပဲပြောမယ်ကောင်းတာကိုပြောမယ်ဒီဘဝအကျိုးရှိရမယ်စီးပွားရေးအတွက်အကျိုးရှိရမယ်ပညာရေးအတွက်အကျိုးရှိရမယ်လူမှုရေးအတွက်အကျိုးရှိရမယ်မိသားစုအတွက်အကျိုးရှိရမယ်ပတ်ဝန်းကျင်အတွက်အကျိုးရှိရအကျိုးရှိတဲ့စကားမျိုးကိုပြောရမယ်ဒါဟုတ်ဆိုပါအဲ့တော့အပြောနဲ့ပတ်သက်ပြီးတော့အခုလို့ဒီ၃မျိုးကိုရှောင်လိုက်ပြီဆိုလို့ရှိရင်ဒါသမ္မာဝါစာဖြစ်လာတယ်သမ္မာဝါစာဖြစ်လာတော့လူဖြစ်ကျိုးနတ်ပြီလို့ပြောနိုင်တယ်တရားလူဖြစ်ရကျိုးနတ်တယ်ကဲနောက်တစ်ခုအလုံးနဲ့ပတ်သက်လာရင်တော့ဘာရှောင်ရမှာတော့ဆိုပါဠိပါဒပညာအသက်တတ်တာကိုရှောင်ရမယ်ရှောင်တယ်ဆိုတာဘာကောင်မှမတတ်ဘူးဆိုတာမျိုးကိုယ်လာကြိုက်တဲ့ချင်းလေးသဘောလေးအစားပြီးမတတ်တာမျိုးပြောဟုတ်ကဲ့တော်တော်များများဘုန်းကြီးတို့တွေ့တယ်ဒီနေရာတွေဘလောက်ကောင်းကောင်းချင်းလေးတွေကြတော့လက်ဝါးကြားထဲမှာပဲအသက်ထွက်သွားတာတွေများတယ်ဖက်ကနေရိုက်ကြတယ်နော်ခုကိစ္စသားစိုးသေးတယ်ဘာလို့လျှက်စင်းနေဟိုရက်တောင်နေနေပြက်ခဏချနေကြတာပဲအဲ့ဒါအတော့ကြောက်စရာကောင်းတဲ့ဟာပဲဒါနော်ဒီကောင်လေးကအသက်လက်သိရှိတာမဟုတ်ခဏနေသေးကြမှာပဲမောင်းထုတ်လိုက်ပြီးရောခြံအောင်လေးဝင်နေလိုက်တော့ချိန်ကတ်ရင်လေသူတို့မလာအောင်လေးခြေလေးလေးပါလေးထွန်းထားလိုက်လည်းမလာဘူးပေါ့ဒီလိုလွယ်လွယ်ကူနဲ့တတ်တဲ့ဟာတွေကဒီပါဏာတိပါဒလွတ်တဲ့တော်နေအဲ့တော့အဲ့လိုကိုမှုနဲ့ပတ်သက်လာလို့ရှိရင်ကိုယ့်ရဲ့လက်နဲ့ဘယ်သူမှအသက်မထွက်စေပါနဲ့ဒါရှောင်ရမယ်ကိုယ့်လက်နဲ့ဘယ်သူမှမသိစေရဘူးဘယ်တတ်တော်မှကိုယ့်လက်နဲ့သိတာမျိုးမဖြစ်စေရကိုယ့်လက်နဲ့မသိဘူးဆိုရင်ဘယ်သူတတ်လိုက်သားလို့ခိုင်းရင်လည်းအတူတူပဲနော်အဲ့ဒါတတ်တော်သဘောကျရင်လည်းအတူတူပဲချင်းမရင်လည်းအတူတူပဲတချို့ကပါတယ်ကိုမလို့ချင်တော့သူများခိုင်းအတူတူပဲအဲ့ဒါနော်ကိုယ်တိုင်ကြိုက်တွန်းချင်းမစိတ်တူတဲ့အဲ့တော့အခုဆိုဖြစ်တတ်တယ်ဗလာပြုတ်ရှောင်ရကဲမရှောင်နိုင်ဘူးဆိုရင်ကံရဲ့ပုံရိပ်တွေပါလိမ့်လာတော့ယောဂများတယ်ငငယ်ရွယ်နဲ့သေးတယ်တချို့ကြည့်လေမွေးလာတဲ့ခြေကန်းနဲ့ဆရာအောင်နဲ့သွားနေရဟုတ်လားမွေးလာတဲ့ယောဂါနဲ့မွေးလာတဲ့တချို့မျက်စိတစ်ဖက်ပါမလားမွေးလာတဲ့လက်တစ်ဖက်ပါမလားမွေးလာတဲ့နှာခမ်းကွဲတာဆရာအောင်တွေကတော့ပြောမှာဟောဗတ်တက်လို့နှာခမ်းကွဲတယ်ဆိုရင်ဗတ်တက်လို့ကဘာကြောင့်လဲဆိုရင်ကံရဲ့ပုံရိပ်တယ်လားဟုတ်ကဲ့သူများတွေကမကွဲပဲသူကြမှာလာကွဲတယ်ဆိုဗတ်တက်လို့ပြောကြမလို့ကံရဲ့ပုံရိပ်ရှိတယ်ပေါ့နော်အဲ့ဒါမျိုးဒီဖြစ်လာနိုင်တယ်အဲ့ဒါပါဏာတိပါဒကံရဲ့အကျိုးဆက်တွေကြောင့်ရုပ်ပြဆွေးနွေးဖြစ်လာတတ်တယ်နောက်တစ်ခုအဋ္ဌိနာဒါနသူများပစ္စည်းကိုယူတယ်ခိုးတယ်လို့ပဲပါတယ်ပြန်တယ်ခိုးတာဆိုအမျိုးမျိုးရှိတယ်နော်ဒီဆေးရောင်းသေးဝယ်လုပ်တဲ့အခါကျတော့ကြောက်ရောင်းတဲ့သူကလည်းကြောက်အတုနဲ့အစနဲ့ရောင်းတာမျိုးတို့ဟုတ်လားကိုကြတဲ့ဈေးပြောရောင်းတာတော့ရပါတယ်အတုမရောင်းအောင်အခုဆိုကမှပြေပါဆေးတွေအတုရောင်းတာရန်ကုန်မှာဆေးဆိုင်တွေကပြောတာကြားအတုရောင်းတာတွေအများကြီးတိတ်ကြောက်ဆက်ကောင်းတကယ်ရောင်းနေကြတာနော်တော်တော်ကဘုန်းကြီးကမင်္ဂလာကြီးကဆေးဆိုင်ကတကားလာလျှောက်သူစီလည်းလာတယ်တဲ့အတုတွေသူကတော့မလုပ်ဘူးတဲ့အဲ့ဒါလိုအတုရောင်းတာတွေအများကြီးပဲအခုအရင်က BDI ပေါ့ဘာပလက်ဆိုတဲ့စိတ်တွေမထုတ်ဘူးခုရောင်းနေတာတွေအတုတွေပဲအကုန်လုံးအဲ့ဒါလိုလှုပ်ရှားမျိုးတွေဟာဒါကြတော့ခုနကပြောတယ်ခိုးတဲ့ထဲမှာပါတယ်ဒါတွေကနော်ခိုးတဲ့ထဲမှာပါတယ်အဲ့တော့တချို့ကပြောကြတယ်ဒီပစ္စည်းတစ်ခုကိုရောင်းလို့ကိုတင်ပြီးတော့ဈေးတင်ပြီးတော့ရောင်းတာအပြစ်ရှိလားဆိုဈေးကတော့ကိုကြိုက်တဲ့ဈေးကိုပြောရောင်းလို့ရတယ်လေသို့တော့မပြောနဲ့ဒီပစ္စည်းလေးကဥပမာပဲ1000ပေးထားရတယ်ပေးထားတာက900ပေးထားတာကို1000ပေးထားရတယ်လို့မပြောနဲ့အဲ့ဒါတော့လိမ့်တာပေါ့အဲ့လိုတော့မပြောနဲ့ပေါ့ဘယ်တော့ပေးရတယ်ဘာမှမပြောရင်ကိုရောင်းနိုင်တာတော့ဒါပဲရောင်းနိုင်တယ်ဒီတဲ့ရှော့မပေးနိုင်ပြောပဲချီပါတယ်ဒါနဲ့ငရင်ချီဟုတ်ကဲ့ရောင်းတဲ့လူနဲ့ဝယ်တဲ့လူကြိုက်လို့ရှိရင်ဒါသူကလည်းသူကြိုက်လို့ဝယ်တာလေသို့တော့အတုကိုအစ်နဲ့ရောမရောင်းနဲ့မကောင်းတာကိုကောင်းတဲ့ထဲကောင်းတဲ့ထဲကိုမကောင်းတဲ့ထဲမရောင်းနဲ့ဒါဆိုရင်ပြစ်မရှိအဲ့ဒါလိုလုပ်ရင်တော့ပြစ်ရှိတယ်ဒါခိုးတာတနည်းပဲနော်ပြီးတော့စီတို့ကတော့ရောင်းရင်ပိတ်တာမပြေဘူးဆိုရင်ဒါခိုးတာပဲပြည့်ရမယ်အလေးချိန်ပြည့်ရမယ်ချိန်စင်းလဲတင်းစင်းလဲဒါမျိုးတွေမလုပ်ရဘူးတဲ့
အဲ့လိုမျိုးတွေလုပ်ပြီးတော့ဆိုလို့ရှိရင်တော့အရိဏဒါနမလုပ်ဘူးပေါ့အဲ့တော့မှန်မှန်ကန်ကန်ရောင်းဝယ်တာတာမန်အာစီဝရောင်းဝယ်စားတော့တာမှန်တယ်မှန်ကန်တဲ့နည်းနဲ့ရောင်းလို့ရတယ်ကုသိုလ်ရသေးတယ်မှန်မှန်ကန်ကန်ဟောဒီဟာကမကောင်းဘူးဒါကဈေးညံ့တယ်ဒါကဘယ်တော့ပဲတန်တာကိုယ့်ဘက်ကဟာကကောင်းတယ်ဟောကောင်းတာမကောင်းတာပြောလို့ရအဲ့လိုပြောပြီးတော့မှန်မှန်ကန်ဘုရားနဲ့ဒါတူတူပါပဲဟိုမှာပဲဈေးညံ့တဲ့ဟာအရေးချင်းမရှိတဲ့မကောင်းတဲ့ဟာကိုအရေးပေးမကောင်းတဲ့ဟာကိုကောင်းတဲ့ဟာနဲ့ရောပြီးဒါလည်းတူတူပဲဆိုပြီးတော့ရောင်းရင်တော့ပြည့်ရှိတာပေါ့အဲ့တော့ဆိုလိုရင်းကတော့အယောင်းဝယ်လုပ်တဲ့နေရာမှာရိုးသားမှုလိုအပ်တယ်ပေါ့ရိုးသားမှုလိုအပ်တယ်ရိုးသားသားနဲ့စီးပွားရှာတယ်အမှန်တိုင်းစီးပွားရှာတယ်ပေါ့အဲ့ဒါမျိုးကတော့အပြစ်မရှိပါဘူးရိုးသားတယ်မရိုးသားဘူးဆိုတော့သူသိကိုသိတာပဲဒါကိုသိတဲ့ကိစ္စကိုစိတ်ထဲကပဲရိုးသားတယ်မရိုးသားဘူးဆိုတော့ကိုသိတယ်အေးဒါကြောင့်အရိဏဒါနဆိုတာကသူကခိုးမှတိုက်မှအရိဏဒါနမဟုတ်ဘူးအခုလို့မမှန်မကန်လောက်တာတွေမှန်တယ်ပစ္စည်းရတာနဲ့ပတ်သက်ပြီးမမှန်မကန်လောက်တာမှန်တယ်အရိဏဒါနတွေမှာပါအဲ့ဒါလို့ဖြစ်ရင်ဘာဖြစ်တတ်လဲကံရဲ့ပုံရိပ်တွေကလုံးသမျှတွေကလွဲပြီးတော့ကိုယ့်ပစ္စည်းတွေခဏခဏဆုံးရှုံးနေတယ်မိလောင်တဲ့ထဲလည်းပါတယ်ရေပြောတဲ့ထဲပါတယ်ခိုးခံရတယ်ဟောစသဖြင့်ဒီလိုဟာတွေကဒါကံရဲ့ပုံရိပ်တွေလာတာပဲနော်အေးဒါကြောင့်မလို့လောက်တဲ့အခါမှာလည်းပဲအကျိုးရှိတဲ့အလုပ်ကိုလုပ်တယ်ဒါကြောင့်မို့အရိဏဒါနတရားမပေးတဲ့ပစ္စည်းဆိုရင်မယူဘူးပေးတာကိုပဲယူတယ်ကိုယ်စိတ်တွေကတန့်ရှင်းတယ်စင်ကြယ်တယ်ဆိုတဲ့စိတ်နဲ့အယောင်းဝယ်လုပ်ပြီးတော့တုံးကြတယ်စားကြတယ်အပြစ်မရှိဘူးဒီဟာကနော်ကောင်းပြီနောက်တစ်ခုကဘာလို့ဆိုရင်ကာမိတုမိစ္ဆာစာကာမိတုမိစ္ဆာစာဆိုတာဒီကာမကိစ္စနဲ့ပတ်သက်ပြီးတော့မှားမှားယွင်းယွင်းလုပ်တာမျိုးတွေပေါ့အဲ့ဒီမှားမှားယွင်းယွင်းကာမိတုမိစ္ဆာစာကံမျိုးကိုကျူးလွန်ပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကလူစင်မပီတဲ့ပုဂ္ဂိုလ်ဖြစ်တယ်အားလုံးကမုန်းတိခံရတဲ့ပုဂ္ဂိုလ်အရက်ထဲမှာဆိုရင်ချစ်ပတ်ပေါ့နော်လူတကာကအမြင်ကတ်ခံရတဲ့ပုဂ္ဂိုလ်မျိုးဒါအပေါ့ဆုံးအပြစ်အဲ့ဒီလိုဖြစ်တတ်တယ်အပင်ငယ်ကြတာတော့မပြောနဲ့ပေါ့နော်သူလို့ရင်လုံးတော့မကောင်းတဲ့အားတွေအကျိုးပေးခံအဲ့တော့ကြည့်လိုက်မယ်ဆိုလို့ရှိရင်လူလောကရောက်လာရင်ကောင်းတဲ့လုပ်နဲ့မကောင်းတဲ့လုပ်ခုနပြောရင်နံပါတ်1ကကံကံရဲ့အကျိုးကိုလက်ခံယုံကြည်မှုသိမြင်မှုဆိုတဲ့ကမ္မတက္ကရာဒိဋ္ဌိရှိတယ်ရှိပြီးတဲ့အခါမှာအကုသိုလ်တွေကိုမကောင်းတဲ့ဒုစရိုက်တွေကိုရှောင်တယ်ကောင်းတဲ့ဒုစရိုက်တွေကိုလုပ်တယ်ဒါတွေလုပ်နေလို့ရှိရင်ဒါလူဖြစ်ချိုးနှက်ပြီးလို့ပြောလို့ရတယ်နော်အကယ်၍သာလူဘဝရောက်လာပြီးတဲ့အခါမှာတွေးတာလည်းပဲတွေးချင်တယ်လို့တွေးတယ်ပေါ့အပြစ်မကင်းတဲ့အတွေးတွေတွေးတယ်ပြောတဲ့အခါမှာလည်းအပြစ်မကင်းတဲ့အပြောတွေပြောတယ်လုပ်တဲ့အခါမှာလည်းအပြစ်မကင်းတဲ့အလုပ်တွေကိုလုပ်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကလူဖြစ်ချိုးမနှက်ဘူးတဲ့။ဘာဖြစ်လို့လဲဆိုရင်ဒီကံကအကျိုးပေးတဲ့အခါမှာသူကကြီးတဲ့နှိမ့်တဲ့ဘဝရောက်သွားလိမ့်မယ်။ဒုက္ခရောက်ကြလိမ့်မယ်။အေးဒါကြောင့်မလို့လူဖြစ်ချိုးနှက်ပါလေဆိုတာအဲ့ဒါပြောတာနော်။အဲ့တော့လူဖြစ်ချိုးနှက်အောင်ဘယ်လိုလုပ်ရမလဲဆိုကိုယ်ပဲလုပ်ရမယ်။ဒါသူများကိုမေးတယ်မလို့ကိုယ်ပဲလုပ်ရမယ်။ဒါကြောင့်မလို့လူဘဝရောက်လာလို့ရှိရင်အတိတရားနဲ့တတိတရားပေါ့နော်အတိတရားနဲ့တတိတရားဆိုတာစာပေလိုပြောမယ်ဆိုရင်တတိတံပစဉ္ညာပဲခေါ်တယ်တတိဆိုတာငါကောင်းအောင်နေရမယ်ဒီအတွေးမျိုးမတွေးရဘူးဆိုတာတတိရရမယ်ဒီအပြောမျိုးငါမပြောရဘူးဆိုတာတတိရရမယ်ဒီအလုပ်မျိုးငါမလုပ်ရဘူးဆိုတာလည်းတတိရဒီအတွေးမျိုးကိုတွေးရမယ်ဒီအပြောမျိုးကိုပြောရမယ်ဒီအလုပ်မျိုးကိုလုပ်ရမယ်ဆိုတာကိုတတိထားတယ်အမြဲတမ်းအဲ့ဒါကတတိလို့ခေါ်တယ်တံပစဉ္ညာအတိတရားဆိုတာဘာလို့ဆိုလို့ရှိရင်ဒါလုပ်လို့ရှိရင်မကောင်းတဲ့အကျိုးတွေလာနိုင်မယ်စဉ်းစားဆင်ခြင်တယ်ငါပြောနေတဲ့အပြောဟာအပြစ်ကင်းတဲ့အပြောလားအပြစ်ရှိတဲ့အပြောလားစဉ်းစားဟုတ်ကဲ့ငါတွေးနေတဲ့အတွေးဒီအပြစ်ရှိတဲ့အတွေးလားအပြစ်ကင်းတဲ့အတွေးလားကိုယ့်ကိုစဉ်းစားလာတယ်ဟောစဉ်းစားရင်ဘာလဲသိတာအဲ့ဒါကအတိတရားအဲ့ဒီတတိတရားနဲ့အတိတရားဟာအခြေခံအားဖြင့်လူလောကမှာရှိနေပြီရှင်ဒါတစ်ပိုင်းအားဖြင့်ပြောမယ်ဆိုရင်လူဖြစ်ကျွတ်နှက်ပြီလို့ပြောရအောင်နော်သို့တော့ကြီးတဲ့လူဖြစ်ကျွတ်နှက်အောင်လုပ်လို့ရသေးလားလို့ဆိုရသေးတယ်အများကြီးရှိသေးတယ်ဒါက foundation ပဲရှိသေးတယ်ဟုတ်ကဲ့လူဘဝရတာလို့အရင်မရှုံးရင်ဝယ်ရှိတယ်အမြတ်မရသေးဘူးနော်အမြတ်ရဖို့ကြတော့ဘာလုပ်ရမလဲအမြတ်ရဖို့ကြတော့သူ့တဲ့တစင်းတက်ရလိုက်ကုန်မယ်ဘာတွေကိုနားလည်အောင်လုပ်ရမလို့ဆိုလူဆိုတာရုံနဲ့နှစ်ခုပေါင်းဆက်ထားတာတကယ်တော့တတ္တဝါဆိုတာမရှိဘူးသူဆိုတာလည်းမရှိဘူးငါဆိုတာလည်းမရှိဘူးယောက်ျားဆိုတာလည်းမိန်းမဆိုတာလည်းအပေါ်ယံနာမည်လေးတွေပေးထားတာတကယ်တော့လူတိုင်းမှာတကယ်ရှိနေတာရုံနဲ့နာမည်ရှိတယ်အဲ့ဒီရုံနဲ့နှစ်ခုဟာလည်းပဲထာဝရပြောင်းလဲနေတဲ့အရာကြီးတာဖြစ်တယ်ကျိုးတွေကထာဝရပြောင်းလဲနေတဲ့ရုပ်နဲ့နံဒီနှမျိုးတွေနဲ့ဒီအတိတ်ဖြစ်နေတဲ့ရုပ်တွေနံတွေနဲ့ပဲဒုက္ခဟာရှိနေတယ်။ဘယ်အရာမှမမြဲဘူးဆိုတဲ့အတိရှိမှုလို့နေတယ်။ရုပ်နဲ့နံနှမျိုးတွေပဲရှိတယ်ဆိုတဲ့အတိကလေးရှိလာပြီဆိုလို့ရှိရင်ကြည့်ဘာတွေဖြစ်လာလို့ဆိုရင်ဒီအတိလေးဝင်လာတာနဲ့တပြိုင်နက်တွေ့တာမှုတွေရော့လာတယ်။လောဘကိုရှော့ချနိုင်တယ်ဒေါသကိုလည်းရှော့ချနိုင်ပါတယ်။ဒါပေမဲ့မောဟကရော့သွားတယ်။ဒီအတိသိလိုက်တာနဲ့တပြိုင်နက်လူဆိုတာတနေ့ကျတော့သိကြမှာပဲ။မာမနာတွေထားနေလို့လည်းမဖြစ်ဘူးတနေ့နဲ့တနေ့ငါရဲ့ရုပ်တည်နံတွေကပြောင်းလဲပြီးတော့ပျက်စီးနေတာပါလားဆိုရင်ရုပ်နဲ့နံနှမျိုးသာရှိပါလားဆိုရင်ဒီအတိလေးသိလိုက်တာနဲ့တပြိုင်နက်ဘဝပေါ်မှာတွေ့တာနဲသွားတယ်ပစ္စည်းဥစ္စာပေါ်မှာတွေ့တာတွေရော့လာတယ်မိသားစုပေါ်မှာတွေ့တာတွေရှော့ချနိုင်လာတယ်ရှော့ချလာတော့ဘာဖြစ်လဲဆိုတွေ့တာရော့သွားတဲ့တပြိုင်နက်တောကလည်းရော့လာတာပဲတောကလည်းရော့အတွေ့အတာရှိမှတောကရှိတာအတွေ့အတာမရှိရင်တောကမရှိဘူးလေဟိုနိုင်ငံခြားတိုင်းပြည်တွေမှာကိုယ်နဲ့ဘယ်သူမှမသိဘူးဆိုရင်အဲ့ဒီနိုင်ငံတွေကဘာဖြစ်ကိုတောကမရှိဘူးဘာဖြစ်လို့လဲတွေ့တာမှမရှိတာတောကဆိုတာကိုတွေ့တဲ့နေရာမှာဖြစ်တာမတွေ့ရင်ဖြစ်ကုန်ဖြစ်
အဲ့တော့လောကမဖြစ်ဘူးဆိုလို့ရှိရင်လူရဲ့စိတ်ဘဝဒီဘဝနဲ့ပဲငြိမ်းချမ်းမှုကိုရသွားတယ်ဟောဒါကြောင့်မလို့လူဖြစ်ကျိုးနှံအောင်ဆင့်တက်ကြမယ်ဆိုလို့ရှိရင်လူဘဝဆိုတာဘာနဲ့တိဆောက်ထားတာလဲဆိုတာကိုဆင့်တက်သင်ကြားရမယ်ဘဝဆိုတာယုံနဲ့နှစ်ခုနဲ့တည်ဆောက်ထားတယ်။အဲ့ဒီယုံနဲ့နှစ်ခုဟာလည်းဆိုင်ရာအကြောင်းတရားတွေကြောင့်ဖြစ်နေတယ်။အဲ့ဒီဆိုင်ရာအကြောင်းတရားကြောင့်ဖြစ်တဲ့ယုံနဲ့နံဒီမမြဲဘူး။သာဝရပြောင်းလဲနေသည့်အတွက်ကြောင့်စိတ်ကျေနပ်စရာမကောင်းဘူး။ကျေနပ်စရာမကောင်းနိုင်ဘူး။သာဝရပြောင်းလဲနေတဲ့အရာကနှိမ့်ဆက်နေလို့ဒုက္ခလို့ခေါ်တာနော်။အနိစ္စဆိုတာဖြစ်ပေါ်လာပြီးတဲ့နောက်အမြဲတမ်းပြောင်းလဲပျက်စီးနေလို့အနိစ္စလို့ခေါ်တာ။ဒုက္ခဆိုတာအမြဲတမ်းကပ်ပြီးတော့ဆင်းရဲဒုက္ခဖြစ်ပြမှုတွေနဲ့နှိမ့်ဆက်နေလို့ဒုက္ခလို့ခေါ်တာ။အဲ့ဒီလိုပြောင်းလဲနေတဲ့ယုတ်တရားနံတရားကိုပြောင်းလဲမှုတွေနဲ့ဒီနှိမ့်ဆက်နေတဲ့ဒီယုတ်တရားနံတရားကိုမနှိမ့်ဆက်ရအောင်ဘယ်သူကနေပြီးတော့တွန်းလှန်ဖယ်ရှားပြလို့ရမရဘူးတွန်းလှန်ဖယ်ရှားနိုင်တဲ့တကူအာနာပါဝါကိုမှမရှိဘူးကိုယ်အလိုချဖြစ်သလားဆိုတော့တခုမှမဖြစ်ဘူးဟုတ်ကဲ့လူဆိုတာအများအားငယ်ငယ်လေးချောချောလှလှလေးမဟုတ်ချင်ကြဘူးဒီတိုင်းပဲပေါ့လားဖြစ်ခဲ့လားအဲ့ဒီလိုမဖြစ်တာကိုယ်ဆန္ဒအတိုင်းမဖြစ်တာကိုယ်အလိုတိုင်းမဖြစ်တာအနတ္တတဲ့ဟောအဲ့ဒီသဘောလေးတွေကိုစဉ်းစားပေးလာလို့ရှိရင်ခုနကအရှင်းမြင်လာတဲ့အတိယုံရလာတယ်ခုနကတော့ကံကံကြီးအကျိုးကိုယုံကြည်ယုံကကောင်းရာဘဝပဲရောက်နိုင်နေတယ်နိဗ္ဗာန်မရောက်နိုင်သေးဘူးအခုလိုဒီအမြင်ကိုမြင်လာပြီဆိုလို့ရှိရင်တော့သူကတစ်ဆင့်တက်လာတော့နိဗ္ဗာန်လမ်းကြောင်းကိုရောက်လာတယ်လို့ပြောလို့ရတယ်ထားတစ်ဆင့်တက်ပြီးတော့ကြင်ကြံကြုတ်ကိုအားထုတ်ကြမယ်ဆိုလို့ရှိရင်ဘဝတန်တရားကြီးပေါ်မှာညီးငွေတဲ့အသိဉာဏ်တွေရလာမယ်လွတ်ချင်တဲ့အသိဉာဏ်တွေရလာမယ်ဘဝတန်တရားကြီးရဲ့သဘာဝတရားတွေကိုအကုန်လုံးသိရုပ်တရားနာတရားတွေရဲ့သဘာဝတွေကိုအကုန်သိပြီးတော့နောက်ဆုံးမှာတွေ့တာမှုတွေအမြင်မှားမှုတွေတန်တရားဖြစ်မှုတွေအားလုံးကိုပယ်ရှားပြစ်နိုင်တဲ့အဆင့်ရောက်သွားပြီဆိုလို့ရှိရင်လောကကြီးအတွက်ဘာမှတောကမဖြစ်တဲ့တကွငြိမ်းချမ်းတဲ့ဘဝမျိုးကိုရတော့မှာပါဟုတ်ကဲ့အဲ့ဒီလိုငြိမ်းချမ်းတဲ့ဘဝမျိုးစိတ်ထက်လေးငြိမ်းအေးသွားတဲ့အဆင့်မျိုးရောက်ပြီဆိုလို့ရှိရင်လူဖြစ်ရကြနတ်ပြီလို့အဲ့ဒီကျတော့မှအပြည့်အဝလူဖြစ်ရကြနတ်တယ်ခုနကတော့အခြေခံအားဖြင့်ကုသိုလ်ကမ္မပဋ္ဌတရား7ပါးကိုကျင့်သုံးရင်လူဖြစ်ရကြနတ်ပါတယ်ဟုတ်ကဲ့ဒီတဲ့တစ်ဆင့်တက်ပြီးတော့ခုနကဘုရားလိုပြောရင်တော့ဝိပဿနာကျင့်စဉ်ကိုကျင့်လို့မေတ္တရားဖို့တရားရသွားပြီဆိုရင်တော့တကယ်လူဖြစ်ရကြနတ်ပြီလို့အဲ့တော့လူဖြစ်ရကြနတ်ဖို့အတွက်တို့တွေလမ်းခုလက်ကိုရောက်အောင်သွားဖို့လိုတယ်တဲ့နော်လမ်းခုလက်လေးအခြေခံလေးတောင်မှတို့တွေအခြေခံအုတ်မြစ်လေးတောင်မချနိုင်ပဲနဲ့အထက်ကိုတက်ဖို့ဆိုတာအတော်ခဲနေဒါကြောင့်မို့ပထမအခြေခံလေးကိုရအောင်လုပ်ရမယ်အခြေခံရပြီးတဲ့အခါအထက်ကိုတက်နိုင်အောင်ကြိုးစားရမယ်ဒီလိုကြိုးစားမှတို့တွေကလူဖြစ်ရကြနတ်မှာလို့ဒီကနေ့လူဖြစ်ရကြနတ်ပါစေဆိုတဲ့တရားကိုဟောပြောခြင်းဖြစ်ပါတယ်ဒါကြောင့်တရားချခင်သူတော်စင်ပရိသတ်တို့ဒီဘုရားမြတ်စွာဟောကြားတဲ့တရားဓမ္မကိုလိုက်နာကျင့်သုံးခြင်းဖြစ်မိမိတို့ရရှိတဲ့လူဘဝတန်ဖိုးရှိရှိနဲ့လူဖြစ်ကြကြနတ်ကြပါဆုံးတည်း